哎呀，下半所啊，就是吉祥喵喵，比如说人文新年所，你要的长嘞，所以说不把那哎呀的嘞，收到些阿片，人文多那点，大家好，人家地方是这里，乡下旁边空阿片起来。အတေးတော့ဗတ်တကယ်အခမ်းကဏ္ဍလူအစုံကဒူးထောက်ချင်းဖြစ်တယ်ဒူးထောက်တယ်ဆိုတော့ဖယားရှိမှာအော်ဖယားကျွန်တော်ဘာမှမဟုတ်ဘူးနော်ဆိုတဲ့အရာဖြစ်တယ်ဖယားရှိမှာကိုအိုအရှုံးပြီးတာဖြစ်တယ်ဒါကြောင့်ဟိုဆူတောင်းချက်ကအရေးကြီးတယ်ဒါကြောင့်ရှင်ပေါ်လူကလည်းတိမောသေဩဝါဒစာထဲမှာတကယ်အတေးတော့ဗတ်တွင်တင်မှုရဲ့တကယ်အချီခံအကြဆုံးကဆူတောင်းခြင်းဖြစ်တဲ့အတွက်ကြောင့်ဒီနေ့ရှင်ပေါ်လူကနေအထူးသဖြင့်အထူးသဖြင့်ဆူတောင်းခြင်းရဲ့လိုအပ်မှုကိုဖော်ပြခြင်းဖြစ်ပါတယ်။ဒါကြောင့်ဆူတောင်းပတ္ထနာပြုခြင်းနဲ့မေတ္တာပို့ခြင်းနဲ့ကျေးဇူးတော်ကိုချီးမွမ်းခြင်းကိုရှင်ဝူဆိုလို့ပြောတယ်ရှိဦးစွာလို့ပြောတာပထမလို့ပြောတာတူတူပဲနော်ရှိဦးစွာလို့ပြောရမယ်ပထမလှုပ်ဆောင်ရမယ်အရာပထမလှုပ်ကိုလှုပ်ရမယ်အချက်ဖြစ်တယ်ဆိုတော့ဒီနေ့ရှင်ဘောလူကမိန်းမောင်ထူရှင်ဖြစ်ပါလေဆိုတော့ကျေးဇူးတော်ချီးမွမ်းတာမေတ္တာပို့တာစုတောင်းပထနာပြုတာဒါကရှိဦးစွာပြုလို့ဖို့ရအတွက်ငါတိုက်တွန်းမှုစော်ပြေးဆောင်ပြီးလို့ပြောတာအကြောင်းမူကားတဲ့ထူထူတော့အမှုဒီတဲ့ကောင်းတော့အမှုဖြစ်ငါတို့ကိုကယ်တင်တော်မူသောအရှင်ဖယားသခင်နှစ်သက်တော်မူသောအမှုလည်းဖြစ်ဥပမာဆူတောင်းခြင်းဘာမှမလုပ်ခင်မှာဖယားရှိ၌ဒူးထောက်ပြီးတော့ဖယားတဲ့အချင်းယူခြင်းဖယားရှိမှာကိုယ့်ရဲ့ဆန္ဒဖြစ်ခြင်းတဲ့ပုံစံကိုဖယားရှိမှာဖွင့်ပြောခြင်းသည်ဖယားသခင်နဲ့တတဲ့အရာဖြစ်တယ်ပြီးလို့ရှိရင်ဒီအရာပြုတ်လို့ချင်းကကောင်းတော့အမှုလည်းဖြစ်တယ်လို့ပြောခြင်းဖြစ်တယ်ဒီနေ့အထူးကြတော့ဆူတောင်းတာလည်းဖြတ်လာပြီနဲ့ဆူတောင်းအရှိရနော်ကုရောကျေးဇူးတင်တယ်အာမင်အဲပြေဆုံးသွားပြီတခြားဘာမှတောင်းစမရှိတော့ဆိုတော့ဒီနေ့အထူးကြတော့ဆူတောင်းတာလည်းဖြတ်လာပြီနေပဲဆူတောင်းလိုက်တယ်ဆူတောင်းတာပြင်းလို့ဆူတောင်းတဲ့ချက်ကိုစာနဲ့ရေးစာနဲ့ကြည့်ပြီးတော့ကိုယ့်ရဲ့ကောင်းနားမှာထားပြီးတော့ကုရောဒါပဲတော့ဆိုတော့လိန်ရွှတ်ထုတ်လိုက်တယ်ဟဲ့ပြီးအိပ်ပြီးဆူတောင်းတော့အဲ့လိုလက်ရှိတယ်ဆိုတော့ဆူတောင်းဖို့ကြီးတကူတကာကြီးဆူတောင်းတာတကူတကာကြီးလွတ်ဖို့ကြတော့လေအချိန်မပြေးနိုင်တဲ့ခါမှာအချို့တွေအတွက်ခက်ခဲတယ်သူ့ပြင်မဲ့ဒီနေ့အားပြီးခြင်းတယ်အောင်မြင်ခြင်းရဲ့တော့ချက်ကဆူတောင်းခြင်းပဲဆူတောင်းလေလေတကူချင်းလေဖြစ်တယ်ဒီနေ့ဒီလိုပြောလို့ကျန်းစာဖတ်ရဘူးလားဖတ်ရမှာပေါ့ဆူတောင်းခြင်းသည်ကိုဖြစ်ခြင်းတဲ့ပုံစံကိုဖះရှိမှာဒီပြခြင်းဖြစ်တယ်ကျန်းစာဖတ်ခြင်းဆိုတာကဖះသခင်ပြုတ်လူတဲ့အရာဖះသခင်လှုပ်ခိုင်းတဲ့အရာလှုပ်ဆောင်ခြင်းဖြစ်တယ်ဒီအရာလေးကိုနားလည်သိခြင်းနဲ့ဒါကြောင့်ဆူတောင်းခြင်းအရေးကြီးလွန်းတယ်ကျန်းစာဖတ်လို့အရေးကြီးလွန်းတယ်ဒါကြောင့်ဒီအရာတန်းစာဖတ်ခြင်းဆုတောင်းခြင်းဆိုတာဖယားသခင်နှစ်သက်တော်ကောင်းတော်အဖို့ဖြစ်တယ်။ဖယားသခင်နှစ်သက်တဲ့အဖို့လည်းဖြစ်တယ်။ဒီအရာကရှိဦးစွာပြုလို့ဖွေရအတွက်ငါတိုက်တွန်းသွေးဆောင်ဤလို့ပြောတာ။ပထမဆုံးပြုလို့ရမယ့်အချက်မှာပါတဲ့အတွက်ကြောင့်ရှင်ပေါလုကိုယ်တိုင်ကတိုက်တွန်းပြီးတော့နှူးဆော်ခြင်းဖြစ်ပါတယ်။ဒါကြောင့်ယုံကြည်သူများဆရာဆရာမများဘာမှဆုံးမလုပ်ခင်မှာဒုထောက်ချင်းအားဖြင့်ဖယားကိုတောင်းပြီးတော့ဖယားရဲ့အလိုလိုတိုင်းလက်ချက်ဖို့ရအတွက်အရေးကြီးတောင်းညခွန်အားပေးချင်လိုပါတယ်နံပါတ်1ကကြီးခခွေးမှာ sorry ခကြီးရဲ့သူ့ရဲ့subtitle မှာအခန်းကြီးနှစ်ပိုင်းရဲ့လေးနှစ်ရှိချက်မှာဗာမင်တဲ့ဆိုရင်ကျွန်တော်တို့အမခတူတီတာယေရှုအကြောင်းမြင်ရမယ်နော်ယေရှုကလူဖြစ်ပေမဲ့
သူ့တယောက်ပဲအာမခံပြနေတယ်ဒီမှာစက်စပိုက်ရအောင်လူအပေါင်းတို့ဒီကေတင်ချင်းတို့ရောက်ရွေးတမာတရားကိုသိစီခြင်းကဖယားတကယ်လူတော်ရှိဖယားတကယ်တဆူတီးရှိတော်မူ၏ဖယားတကယ်နဲ့လူတို့စက်ချားမှာလူဖြစ်တော်ယေရှုခရစ်တီးဟူသောအာမခံတူတီးရှိသူအာမခံဒီလူအပေါင်းတို့ကိုရွေးအပ်တော်ငါကုကုကုစွန့်တော်မူပြီကာလချင်းတမတတိခံချင်းရှိငါဒီသူတတိခံတော်မူသောအရာ၌၎င်းတမတော်အရာ၌၎င်းယုံကြည်ခြင်းတရားနဲ့တမတရားကိုတပါမျိုးသားသူအားဟောပြောသောဆရာအရာ၌၎င်းခံထားတော်မူသောသူဖြစ်သည်ဟုငါဆိုတော်မုဒ္ဒစကားကိုမဆိုမှန်သောစကားကိုဆို၏သူဖြစ်၍အယေရဒုနိုင်ယောက်ျားတို့သည်အမျက်ထွက်ခြင်းငင်းခုန်ခြင်းမရှိဘဲတရှင်သောလက်ကိုချီ၍ဆုတောင်းစီခြင်းကငါအလိုရှိ၏ဝါဆို၏ဒီနေ့လူအပေါင်းတို့သည်လောကသားများအားလုံးကဲ့တင်ခြင်းရဖို့ရအတွက်ဖယားအလိုတော်ရှိတယ်လောကသားများအားလုံးကဲ့တင်ခြင်းရောက်ပြီးတော့တမာတရားနှုတ်ကပတ်တော်တီးဖို့ရတွေ့ဖယားသခင်အလိုတော်ရှိတယ်။ဘာကြောင့်ဖယားသခင်အလိုတော်ရှိတယ်လဲ။ဖယားသခင်ကိုယ်တိုင်ဖန်ဆင်းထားတယ်။ဖယားသခင်ကိုယ်တိုင်ပဲလူဖြစ်ပေမဲ့သူကိုယ်တိုင်ကယွေးလှုပ်ထားတဲ့သူသူကိုယ်တိုင်ကအာမခံချက်ပြီးပြီးတော့အားလုံးအတွက်လူသားများအားလုံးအတွက်ဖယားရှိမှာအာမခံချက်ပြီးမဲ့သူပြုလုပ်တော့ကြောင့်ကဲတင်ချင်းရဖို့ဖယားလူရှိတယ်ဒီနေ့ဖယားတခင်ရဲ့ကဲတင်ချင်းကလူသားများအားလုံးအတွက်ပါတယ်ယုံကြည်သူအတွက်တခုတည်းမဟုတ်ဘူးလူသားများအားလုံးကဲတင်ချင်းရဖို့ဖယားလူလို့ရှိတယ်ဘာကြောင့်မရတယ်တဲ့လားယုံကဲ့တင်ခြင်းသည်လူသားများအားလုံးဖြစ်တယ်ဒါဆိုဆရာလူသားများအားလုံးကဲ့ကောင်းကင်နိုင်ငံတော်မလားမတော်ဘူးဘယ်သူတွေကကောင်းကင်နိုင်ငံတော်မလဲယေရှုကိုလက်ခံတော်သူပါလေကောင်းကင်နိုင်ငံတော်ဖြစ်ပါလေဆိုတော့လူအပေါင်းကဲ့တင်ခြင်းရဖို့ရကောင်းကင်နိုင်ငံတော်ဖို့ရဖယားသခင်အလိုတော်ရှိတယ်သူ့ပင်မဲ့ယေရှုကိုလက်ခံမှတာတင်ကောင်းကင်နိုင်ငံတော်ဖြစ်ပါလေဒါကြောင့်အဲ့ဒီကောင်းကင်နိုင်ငံသွားဖို့ရအတွက်လူဖြစ်သောယေရှုခရစ်ဒီလူသားများအားလုံးအတွက်အာမခံတယောက်ထဲသူသားရင်းပေးနိုင်တယ်ဒါကြောင့်အဲ့ဒီသူ့ရဲ့အာမခံပေးခြင်းသူ့ရဲ့အာမခံဖို့ကြောင့်ကျွန်တော်တို့ဒီပြစ်သားဘဝမှာလွတ်ချက်ခွင့်ရမှာဖြစ်ပါတယ်လူသားများအားလုံးဒီဖယားသခင်ရဲ့စကားသားမထောက်ချစ်ကြောင်းအားလုံးဖယားသခင်ရဲ့ရှိမှတကယ်ပဲဟိုဂျွန်ဆရာကောင်းတဲ့လူသားဖြစ်ပါလေလူနဲ့ဖယားအကြားမှာမိထာရဖွင့်လို့မရဘူးသူ့ပြင်မဲ့ဒီနေ့ကေတင်ချင်းရဖွင့်ရအတွက်အာမခံပေးလိုက်တာကယေရှုပဲဖြစ်တယ်ဒီနေ့ဆိုတော့ဒီနေ့အသင်းတော်မှာအသင်းတော်မှာအသင်းတော်ရဲ့ဟိုတကယ်အချိခါအုံမိကပတူလဲဆိုရင်ယေရှုပဲယေရှုအားမခံပြီလို့အသင်းတော်ဒီမဲနေတာယေရှုကအသင်းတော်ပေါ်မှာရက်တီလို့အသင်းတော်တွေကတွားနိုင်တာအာမခံချက်ပြီးတူရှိလို့ဖြစ်တယ်ဒီနေ့မိတ်ဆွေခွာပြီးချင်းတိတိအခါချင်းညပိုက်ရလေးရှိတယ်မှာနောက်ဆုံးမှာတရှင်တော်လက်ကိုချီ၍ဆူတောင်းစီခြင်းကငါအလိုရှိတဲ့ဘာပြောရှိတယ်လဲသရှင်တော်ဆိုတာယုံကြည်သူများရဲ့လက်ချီးပြီးတော့ဆုတောင်းဖွဲ့ရဖရားအလိုရှိတယ်ဘာကြောင့်လဲလူအပေါင်းတို့ဒီကဲ့တင်ခြင်းတို့ရောက်၍ဒါပဲလူသားများအားလုံးကဲ့တင်ခြင်းရောက်ဖို့ရအတွက်ယုံကြည်သူများလက်ချီးပြီးတော့ဆုတောင်းဖွဲ့ရဖရားအလိုရှိတယ်ဘယ်သူအဖြစ်လဲယေရှုခရစ်တော်ရဲ့အာမခံချက်ပေးဖို့ပုံဖြစ်တယ်ဒီနေ့နားလေစီခြင်းလောကမှာဘယ်သူမှအတိတ်ကအာမခံချက်ပြနိုင်ဘူးယေရှုမှတာလေဖယားသခင်ဖယားသခင်တပါးတည်းတာလေတဲ့အတွက်အာမခံချက်ပြနေတဲ့သူဖြစ်တယ်
ကျွန်တော်မိမလည်းကျွန်တော်အတွက်အာဘခါချက်မပြီးနိုင်ဘူးကျွန်တော်အဖေမိလည်းကျွန်တော်အတွက်အာဘခါချက်မပြီးနိုင်ဘူးထိုနည်းတူပဲအာမခံချက်ပြီးနိုင်တာကယေရှုတပါးလေးတဖြစ်တယ်အဲ့ဒါဘာကြောင့်အာဘခံချက်ပြီးနိုင်တဲ့လူသားများအားလုံးကယ်တင်ချင်းချဖို့ရတဲ့သူကိုယ်တိုင်အာမခံရဲတယ်သူအာမခံရဲတဲ့ပုံမှာယုံကြည်လိုက်ရတဲ့လူသားများအားလုံးကယ်တင်ချင်းချရမှာဖြစ်ပါတယ်ဆိုတော့အကြောင်းကိုဒီနေ့အာပြောလိုပါတယ်နံပါတ်ခါခွေအမျိုးသမီးများဘယ်လိုဝတ်ဆင်တင်လဲဟာတော်တော်များများအာတော်တော်များများခရိယာဖြစ်တဲ့ခါမှာဟိုယုံကြည်သူဖြစ်ပေမဲ့အချို့တော်တော်များတော့ဟိုကြည့်လို့မကောင်းဘူးတော့သူတို့ရှင်ဘောလူကဘလို့ဝခိုင်းတယ်လေဘလို့မျိုးအဝစာဟိုဝခိုင်းပြီးတော့ဘလို့မျိုးအဖြစ်အသက်ရှင်ဖို့ရပြောတယ်ဒီနေ့အာကျန်စာကပြောပါတယ်ဒီမတဲ့ခန်းချင်းနဲ့အပိုက်ရဲ့90 sorry 90ထဲမှာအာဆီယမအစ်တာကင်းစနိုင်အာဒီစပီဘီရောကျွန်တော်ကူစားဖပိပွေးရတဲ့ဖြစ်ခေါ်ပါတယ်နော်အာအခန်းချင်းနဲ့အပိုက်ရဲ့90ထဲမှာမင်းကလေးများရဲ့အထူးသဖြင့်ခရိယာမျိုးသမီးများရဲ့ဘယ်လိုမျိုးဝယ်ရမလဲဘယ်လိုမျိုးပြင်ဆင်ရမလဲဆိုတော့ကြောက်ဖြစ်ပါတယ်ဖပိုးရအတွက်နာမတော်နဲ့နိုင်ဖြစ်ခေါ်ပါတယ်လို့ဇမအခန်းကြီးနှစ်အပိုင်းငယ်97နော်ဆရာဟုတ်ကဲ့ဆရာမဟုတ်အာတင်ပတေဩဝါဒစာပထမစာဆောင် sorry ပထမစာဆောင်အခန်းကြီးနှစ်အပိုင်းငယ်97ပေါ့နော်ထိုနီတူမိမတို့တီจิตသောစပင်ရွှေတန်စာကြောက်ပလဲအဖိုးထိုက်သောအဝတ်နှင့်ကိုကိုမစင်ပဲရှစ်ကြောက်ချင်းအင်းတွေဆောက်ချင်းအပြည့်လျှောက်ပတ်သောအဝတ်နှင့်၎င်းပြာဒခင်အာယုတိလေးမျက်ချင်းကိုဝန်ခံပြုစုသောမိမစင်တစ်ဒီအတိုင်းကောင်းသောအခြင်းနှင့်၎င်းကိုကိုတန်ဆာစင်ချင်းဟာငါအလိုရှိ၏မိမသည်အုပ်ဆိုးချင်းကိုအစဉ်ဝန်ခံ၍တိတ်ဆိတ်စွာတင်စီအာကျေးဇူးတင်ပါတယ်ဆောက်ဆမယစလာဒီဖတ်တဲ့ထဲမှာမိန်းကလေးတွေကဘယ်လိုမျိုးလွတ်စေရမယ်လို့ပြောထားတယ်ဘယ်လိုမြင်လဲဆမယအာမင်းကလေးရှိတော့မင်းကလေးအတိုင်းပဲဝတ်ဆင်ရမှာပါဆရာအာဆရာအာဆရာဆောင်းကြဝင်းအောင်ဘယ်လိုမြင်လဲမင်းကလေးတွေကဆရာဘယ်လိုဝတ်ဆင်မဲလို့ဟိုပြောထားလဲဆရာဘယ်လိုဝစ်စင်လဲပြောရတဲ့ဘယ်လိုနေရာတွားဘယ်လိုဝစ်တင်တယ်ဆိုတာတော့ကိုအရှင်ပြေမယ်လို့ထင်တယ်ဘောနော်ဆရာဟုတ်အခုကဆရာဒီနောက်ကဘက်တော်မှာရှိတဲ့အတိုင်းကတော့ရှက်ချောက်ချင်းအင်ဒရီဆောက်ချင်းအဖြစ်ဒါတွေကတော့ဆရာဒီခေတ်မှာတော့ကျွန်တော်တို့မတွေ့တော့ဘူးဆရာကြီးဘယ်လိုဖြစ်ကုန်လဲဆရာနည်းနည်းလွတ်လွတ်လပ်လပ်ပိုင်းနေပုံမြင်နေပေါ့နော်ဆရာလွတ်လွတ်လပ်လပ်ပိုင်းနေမြင်နေပြီးခဲ့တဲ့တစ်နှစ်ကကျွန်တော်မမတ်ရရပေါ့နော်ကျွန်တော်ဆရာထန်းဆရာစီတူပြောတဲ့အချိန်မှာကျွန်တော်နည်းနည်းမတ်မိတာလေးပေါ့နော်သူကအဲ့လိုပေါ့ဝတ်စားစီရင်မှုကအရေးကြီးတယ်ပေါ့နော် worship မှာဒီဝတ်စားစီရင်မှုမှာ worship လုပ်နေတဲ့အချိန်မှာဘယ်လိုပြောရမလဲမသိဘူးဆရာကတော့ပုတ်ပွက်လေးလင်းပြောရတာပဲကြားလားမကြားလားတော့မသိဘူးတော့ကျွန်တော်တော့ကြားလိုက်ပါတယ်လို့ဒီအတွင်းပေါ့နော်အတွင်းကမဝက်ပဲနဲ့အဲ့လိုမျိုးဆက်ဖက်ရှင်အဲ့လိုဂျမ်ပင်ပြီးတော့မှချီးမွမ်းနေတဲ့အခါမှာသူများရဲ့အမြင်ကတော့သူကတော့တကယ်ချီးမွမ်းတာပေါ့နော်ဒါပေမဲ့အမြင်မှာတော့လုံးဝမတင်တော်နေဘူးဖြစ်နေတယ်ပေါ့နော်အဲ့လိုမျိုးလေးတွေအဲ့လိုလေးတွေတွေ့ရတာပါဆရာအဲ့ဒါလေးပါပဲပေါ့နော်ဒါကြောင့်ဝတ်စားရှင်မှုကတော့တကယ်ပဲနောက်ကဘတော်တိုင်းဝတ်စားစီရင်မယ်ဆိုတော့ပိုကောင်းပါတယ်ပေါ့ဆရာဟုတ်ပြီအာကျေးဇူးတင်ပါတယ်အာဆလိုက်နေလျောတော့ပြောပြပါဦးအာမိန်ကလေးတွေကဘယ်လိုမျိုးဝတ်စင်တယ်လဲဆရာဘယ်လိုမြင်လဲ
ဆရာဆရာတာမကြားရလို့ရဆရာဟော Hello ကြားရလားဟောကြားပြီကြားပြီဆရာအာကျွန်တော်ဖြေပြောဖို့တာပေါ့နော်ကျွန်တော်ပြီးခဲ့တာတော့အဲကျွန်တော်မျိုးတွင်တင်ပေးတာပေါ့နော်โอเคငယ်ငယ်တော့ကျွန်တော်မမမီမီနဲ့တည်တာတော့ဖြားကြောင်းတောင်းနဲ့ကျွန်တော်မျိုးစပင်းနဲ့မချခိုင်းဘူးဘာနော်ထုံခိုင်းနေဟုတ်ဒီနားမှလည်းထုံခိုင်းနေဟုတ်ဒီမှာသမိန်နဲ့အင်ဂျီနဲ့အင်ဂျီကတော့လက်ပြတ်တော့နူရတီချာနော်လက်ပြတ်ပေါ့နော်အဲ့ဒီလိုဟာဒါပဲတည်တယ်မိမမယူဘူးဆိုတော့ဟုတ်ပြီအာကျေးဇူးတင်ပါတယ်ဟုတ်ပြီဆိုရင်ရှင်ပေါလူကရှင်ပေါလူကဘယ်လိုတုံတင်ထားတယ်လဲဆိုရင်အမျိုးသမီးများတွေကတဲ့မိမတို့ဒီနဲ့ကျင်တော်စပြင်းနဲ့ရွှေဒန်စာကြောက်ပလဲအဖူးထိုက်တော့အဝတ်နဲ့ကိုကူမစင်ပဲတဲ့ဘာပြောရှင်တို့လားဖျားကြောင့်တလို့ရှင်လဲဩလှလှပပအိုးကိုမရှိရအရာဖျားကြောင့်တက်တာကိုကြွားမမို့လीเนาะအခုတော့ဘိုင်းခစ်တာခစ်ပြီလာတော့အိုးကောင်းတဲ့ပစ္စည်းတွေဝယ်ပြီးတော့အမလေးမော်ရီဆူမှာပြတယ်လို့ဖျားကြောင့်မှာကိုကကို့မှာဝယ်ထားတဲ့အရာအကောင်းဆုံးဖြစ်ဖျောက်ပူဆိုတော့ကောင်းပါတယ်ဒါပေမဲ့ဒါပေမဲ့အပြင်ပန်းတရန်ထက်အတွင်းတလုံးသားအရေးကြီးတယ်အချို့ကြတော့ဆွေလက်ကောက်တွေအများကြီးเนาะโอ้เลตุ้ยเลยเลมีมซวยชูมาอ๋อเล็กกောက်ดิอ๋อตาจังก้องเด่ด่าเรียเด่บาเป็ดตัวล่ะกูกูไม่สินเบ้เด่ด่าเรียไม่ลุติบูเด่ชินบ่หลอบอกเด่ชุยชุยอาพี่ชุยดซาพี่อาสีนามิวจอกปะเลอพูตะแกอยีจีเน่อยีจีปิสีเน่กูกูโหပြင်းစီပြတော့ဟိုလောက်တာမျိုးဒါတွေမလုတ်တင်ဘူးတဲ့ဆိုတော့မိမစင်တဒီအတိုင်းတဲ့စင်တဒီအတိုင်းဆိုတော့မိမတွေရဲ့လုတ်တင်လုတ်ထိုက်တဲ့အရာပဲကောင်းတော့အချက်နဲ့၎င်းတဲ့ကိုကူတဆန်စီချင်းငါတွေငါလို့ရှိတယ်ဆိုတော့တားကြီးလည်းမဟုတ်ပဲနဲ့ပုံမှန်လေးပေါ့နော်ပုံမှန်လေးပဲလို့တော်ရှင်ပေါ်လို့ကအားပြီးတယ်ခပြောမယ်ထူထူခြားခြားလို့ပြီးတော့လို့တော်ရှင်ပေါ်လို့အားပြူပုံမှန်လေးမိမစင်တင်တဲ့အတိုင်းလို့ပြောတယ်ဆိုတော့မိကလေးတွေကလို့တင်တဲ့အတိုင်းလာပဲလို့တော်ရှင်ပေါ်လို့ကရှင်ပေါ်လို့ကအားပြီးတယ်အော်တကယ်ဦးစည်းကြီးလို့ဝဲပြီးတော့အဲ့ဒါကိုသူများရှိမှချွာမြို့ပုံပဲနဲ့ကိုနဲ့ဟိုသူများရှိမှလည်းတအားချင်းမကောင်းဘူးသူများရှိပါလေမဟောင်းလွန်တော့အရာနည်းနည်းပဲမိမစင်တင်ပြအတိုင်းလို့ပြောတော့မိန်းကလေးရေဟိုပြုတ်လို့ရမယ့်အရာပဲသူဂျူရီခင်တော့အဆိုရင်နော်မိန်းကလေးတိုင်းအားလုံးဟိုကောင်းထုံးရတယ်နော်ကောင်းထုံးပြီးတော့အားလုံးမျက်နှာပါဖုံးရတယ်အားလုံးဖုံးရတယ်သူအာသူခေတုံကမင်္ဂလာရရလေဟိုတာကြီးစစ်စစ်ကြေကြေပြောလို့တာမျိုးရှိပေါ်လို့အားမပြူမင်္ဂလာရရစစ်တင်မြတ်တိုင်းပဲကောင်းတော့ချင်းနေ၎င်းနဲ့ကိုကူတစားစင်စီချင်းကငါလို့ရှိတယ်ကိုအတွက်ကောင်းတဲ့အရာတော့ပဲတင့်တော်လားအရာလုံဖို့ရတော့ငါလို့ရှိရဆိုတဲ့ဘောဖြစ်တယ်အဲ့ဒါလေးအာနာလေးစီချင်းနဲ့ဒါကြောင့်မင်းကလေးတွေကအာဆောနာဆရာဆောင်းဆောင်းဝင်ပြတော့တယ်လို့နော်ဟုတ်တယ်အခုချိန်မှာတော့အမလေးအင်ဂျီလဲကျူးမရှိတော့ဘူးအာအခုကကောင်းတယ်အင်ဂျီတော့မှအာဂိတ်ကြီးကပြတ်ပြတော့ကျူးတစ်ချောင်းလာပဲရှိတော့တာနော်အာကျူးတစ်ချောင်းလေးနဲ့အဲအာဒီနာလီပဲအာပိက္ဆာရှိတယ်အောက်ပိုင်းနဲ့အပေါ်ပိုင်းပိက္ဆာမရှိတော့ပိက္ဆာတွေရောင်းရောင်းကုန်ပြီလားမသိဘူးနော်ပိက္ဆာမရှိတော့ကျိုးတစ်ချောင်းလေးနဲ့ပဲအဲဒါရီကဟုတ်တယ်လူလူနဲ့ကောင်းတဲ့ထဲမှာတော့ပါပြီမဲ့
ဒါပေမဲ့ကြည့်လို့မကောင်းတဲ့အာရုံအာနေရာနဲ့လည်းမတူဘူးပေါ့အခုကျွန်တော်မြန်မာနိုင်ငံမှာတအားခစ်ပြီးလွတ်လို့ရှိရင်ပြောခံရအောင်ပါအာဘောဝီတူတူလေးဥပမာပြောကလေးတကယ်လို့ကိုကအတားဖြူရင်တော့စကတ်တူတူလေးဟုတ်လားဘာကိစ္စမရှိဘူးကြည့်လို့ကောင်းပါလေအတားလည်းမဲသည်နော်စကတ်တူတူလေးဟုတ်လားကြည့်လို့ကောင်းမကောင်းဘူးပြောရှင်သူရဲ့အတားတွေလည်းဟိုနောက်သူရဲ့ပေါင်ဖက်ပေါင်မပေါင်ဖက်မလဲသူရဲ့ဒဏ်ရာဒဏ်ရာချက်ရတဲ့ကြည့်လို့မကောင်းတာအဲ့ဒါကိုတအားလှစီချင်လားလို့အာဒူဟိုဒူပေါ်လောက်ပဲဝှထားပြီးတော့အာဥမာတယုံဒီကူးရတယ်ဝှထားတော့အာအတားဖြူတော့ကြည့်လို့ကောင်းတယ်တော့ဆရာအတားမေးပြီးတော့သူတို့ဝှထားကြည့်လို့ထူမရတာ sorry တော့မင်္ဂလာ sorry ပါဆရာ sorry တော့တိုက်ဆိုင်လို့ပါဒါတကယ်လို့ကိုကအထိုးကြတော့လေငကူကလေးကလှထပ်ပြီးသားဒါပေမဲ့တားပြင်တာလွန်သွားလို့လုံးဝမထားဘူးကြည့်လို့မကောင်းဘူးအဲ့လိုရှိတယ်ငကူကလေးကလှထပ်ပြီးသားဒါပေမဲ့ပြင်တာလုံးဝမပြင်တတ်လို့လေပူဆူးလေးလေးပူဆူးလေးလေးပြင်လေးလေးပူဆူးလေးလေးပူဆူးလေးလေးအဲ့လိုဖြစ်တယ်နော်ဆိုတော့အခုချိန်မှာတော့မင်းကလေးရောအာပစ္စာရီအားလုံးမရှိတော့တဲ့အတွက်ကြောင့်အပေါ်ပိုက်တစ်ချက်အောက်ပိုက်တစ်ချက်နဲ့ချုပ်လိုက်တာပြီးရောဆိုတော့ဒါရီကြီးလို့မကောင်းတဲ့အရာဖြစ်တယ် US မှာတော့အာသူတို့ရဲ့ culture ပေါ့သူတို့ရဲ့ရင်ကြီးမှုသူတို့ရဲ့အာနေရာစစ်တိုင်းဘာကြောင့်မရှိဘူးဒါပေမဲ့မြန်မာနိုင်ငံမှာတော့ကြီးလို့နည်းနည်းမကောင်းပါတော့ဒါရီကကိုတားခက်ပြီးလွတ်လို့ရှိနေသူများတွေလည်းညှို့ထူးချင်းခံရမှာဖြစ်ပါတယ်ဒါရီကကြီးလို့မကောင်းတဲ့အရာဖြစ်ပါတယ်ဆိုတော့တို့အတားဖြူတယ်ဘာဘာကိစ္စမှမရှိဘူးကျွန်တော်မြင်တယ်ဒီမှာဒီကျွန်တော်တို့ဤတိုင်ရပေါ်တော့ sorry တောင်ကြီးစီးသွားတယ်တအားထားစီးသွားတဲ့အတားမဲတာပေါ့လေအတားတအားမဲတယ်မဲတော့ဆိုတော့ကျွန်တော်ပြောတယ်လို့သူဝတ်ထားတဲ့အရာကြတော့လဲတကက်အနေရောလီနီနီတောက်တော့ချင်းဝတ်တယ်အတားလေးမဲသည်ဖြစ်စေအောက်ပိုင်းလဲဂျီအမဲစကတူတူလေးဝတ်ထားတာအေးဂျီလိုကိုမရတာတို့ကျွန်တော်ရှိမှတော့ကျွန်တော်နည်းနည်းမိကလေးလို့ဆောင်းပြီးတော့တွားတာသူတော်ရမကျွန်တော်တွားတာကြည့်တော့မကြည့်ရဘူးအဲ့သူကအဲဒေါဖနာလီနဲ့ဝင်တော့ရှိကနေဒေါဖနာလို့ဆိုပြီးတော့တွားနေတယ်ကြည့်လို့ကောင်းမကောင်းအဲ့လိုရှိတယ်အဲကြောင့်မိန်ကလေးတွေကတကယ်မိန်ကလေးစင်တတဲ့အတိုင်းပဲစင်တာကောင်းတယ်လူလွတ်လွတ်ရှင်းလဲဟဲဖြစ်သွားနိုင်တယ်တော့မကောင်းဘူးအဲကြောင့်မိန်ကလေးတွေရှင်ပိုးလို့ဘလူဘောစီမလေးဆိုတာဒီမှာဩမင်္ဂလိစင်တဲ့တိုင်းကောင်းတော့အချင်းချင်း၎င်းနဲ့ကိုကူကူတစားစင်စီချင်းကငါလိုရှိတဲ့မင်္ဂလိရဲ့အာထိုက်တဲ့အရာလောပဲလို့တာရှင်ပေါ်လို့ကအားပြီးတယ်ပြီးလို့ရှိရင်ဒီမှာရွှေအားဖြစ်ချက်ပလဲအားဖြစ်အဲ့လိုမျိုးဖိုးတက်တဲ့အလိုက်အရာကိုကိုမစင်ဘဲလို့ပြောတာခါဖို့ရတတားလုံတောင်ရှင်ပေါ်လို့အားမပြေဘူးเนาะအဲ့လေးလဲနားလေးစီချင်တယ်ပြီးလို့ရှိရင်မင်္ဂလိအကြောင်းပြောမယ်တင်ကြားခွင့်မပေးတော့မျိုးသမီးများတဲ့ဝေါဒီလိုပြောရှင်ဩဆရာကျွန်တော်အမျိုးသမီးတွေကတင်ခွင့်မရဘူးလားဟာဒါတော့မသိဘူးပေါ့ဆိုတော့ဒီမှာအခန်းကြီးကပိုက်ငယ်စနေ25ထဲမှာဘာဖော်ပြတယ်လဲမိန်းမတို့သည်တဲ့ဆုံးမဩဝါဒပြည့်ချင်းရောက်အကြောင်းအဆူတရပြုစီခြင်းအခွင့်ကိုငါမပီးတဲ့သူဒီတိတ်ဆိတ်စွာနီအီအကြောင်းမူကားအာရံကိုရှင်းဦးစွာဖန်ဆင်းတော်မူ၍နောက်မှဤဝါကိုဖန်ဆင်းတော်မူ၏ထူမတပါအာရံဒီလှည့်ပြားခြင်းကိုမခံမိမ့်မဒီလှည့်ပြားခြင်းကိုခံ၍လွန်ကျူဤသူ့တော်လေအရေဆောင်ချင်းတကွယုံကြည်ခြင်းချစ်ခြင်းသရှင်ချစ်၌တည်လေတားပွားချက်မှု၌ကဲတင်ခြင်းသို့ရောက်လိမ့်မည်ဆိုတော့ဘာပြောချင်တယ်လဲဆိုရင်မိန်းကလေးတွေကဆုံးမဩဝါဒပေးခြင်းဥမာတရားဟောတာတွင်တင်တာမျိုးကူတဲ့ရှင်ပေါ်လို့အားမပြူဘယ်လိုရှင်ရောင်ကြားကိုအစိုးတရားပြုစီချစ်ကငါခုပြီး
ဘာပြောရှင်တယ်ပြလားအခုချိန်မှာတော့အာမိန်းကလေးတွေကဘူကြတာပေါ့နော်ဆရာဆောကြောင့်ရတော့တိပါတယ်ဆရာတဲ့မိလေမှာတော့ယောက်ျားလေးတွေကတော့ယောက်ျားလေးပါပဲတဲ့ဒါပေမဲ့မြတ်ဖြစ်ခါကျရင်တော့မိန်းကလေးတွေကဘူကြတယ်လို့ပြောတယ်နော်ဆရာနော်ညကျတော့မိန်းကလေးတွေဘူကြတယ်တဲ့မိလေကျတော့ယောက်ျားလေးတွေဘူကြတယ်ဆိုတော့ဘာစားလဲတော့မသိဘူးပေါ့ဆိုတော့ဒီနေ့မိန်းကလေးတို့မြများကယောက်ျားလေးရဲ့အုတ်ဆိုးခြင်းကိုသူတို့ကလက်မခံဘူးငါယောက်ျားငါလုတ်ကျွေးတာပဲငါကယောက်ျားကိုလုတ်ကျွေးတာပဲဆိုပြီးတော့အချို့အမျိုးသမီးတွေကโอ้มาจ้อตะเนอะชั่วเบ็ดนี่ดูจ้ะတော့โอ้ยောက်จ้าแท้เมนเกลีเนี่ยปูซู้တယ်เออเมนดาโตชิมโปลูอ่ะยောက်จ้าปูมาอุกซู้ได้อะขึ้นกูงาบ่ปีวู้တယ်ดาบิซ้อมมาโอ้ว่าดาปิชิอุบมาเตียฮ้อดาမျိုးตูนติมดาမျိုးซ้อมมาดาမျိုးกูเลยงาขึ้นบ่ปีวู้တယ်ဘာသာလည်းလားပထမအိုးဆုံးတယ်ဒီမှာအာဒံကူလှဲ့ဖျားခြင်းကိုမခံတဲ့မိန်းမဒီလှဲ့ဖျားခြင်းကိုခံရလို့ပြောတာဘာကြောင့်သမုဒ္ဒါပြောတယ်လေ။ဩကမာဥကမာအစဖျားသခင်ဒီလူကိုဖန်ဆင်းတဲ့အခါမှာအာရနဲ့ဤဝဖန်ဆင်းခြင်းဖြစ်ပြီမဲ့အာဒံကိုလှဲ့ဖျားခြင်းမခံဘူးတဲ့မိန်းမလှဲ့ဖျားခြင်းကိုခံတယ်ဆိုတော့မိန်းမကအိမ်ထောင်အင်တောင်းအိုးစီးမှုပေါ်မှာကောင်းဆောင်ဖြစ်နေတယ်မိန်းကလေးကအင်တောင်းအိုးစီးမှုပေါ်မှာကောင်းဆောင်ဖြစ်နေရဲ့စာရမာနကလှေဖျားလို့လွယ်တယ်ဆိုတော့ရှင်ဘောတော့ပြီးလို့ဖြစ်တယ်ဒါကြောင့်အပိုင်ရစလီမာထိုမတပါတဲ့အာဒာဒီလှေဖျားခြင်းကိုမခံနဲ့အဲ့ဒါကတော့ငါပြောတာဖြစ်ပါတယ်မိန်းမဒီလှေဖျားခြင်းကိုခံရတဲ့လွန်ကျွေးတယ်ဆိုတော့မိန်းမရဲ့ဆုံးမချင်းမိန်းကလေးရဲ့တွင်တင်ချင်းမိန်းမရဲ့အုတ်ထုတ်ချင်းများလို့ရှိရင်စာရာရဲ့သွေးဆောင်ဖူအောင်ပါหนีမဲဆိုတာရှင်ပေါ်လို့တီးတဲ့အတွက်ကြောင့်အခွင့်မပေးတာကြားတယ်နော်အဲကြောင့်အခုတော်တော်များအတင်းတော်တော်များများကျွန်တော်တော့ဟိုတင်းထောက်ဆ iam ရဲ့ကောင်းကြည့်ပြီးတော့မခံချင်ဘူးတဲ့ဟာကျွန်တော်တော့တင်းထောက်ပါစတာမိန်းကလေးမလူချင်ဘူးတဲ့ဖြစ်ကြတယ်နော်နားလေပါပါတတော်များများမှာပါစတာတော့ယောက်ျားလေးမယောက်ျားလေးဖြစ်ရမယ်တဲ့အဲဒါတော့သူတို့ရဲ့ဘိုင်လုံးပေါ့ဒါသူတို့ရဲ့အတင်းတော်ရဲ့ခံချက်ပေါ့ကျွန်တော်ဒီလိုလုပ်ပါလို့ကျွန်တော်မပြောဘူးသူ့ပြင်မဲ့အားပြီးချင်တာကယောက်ျားလေးရဲ့အော်မိန်းကလေးတွေရဲ့ကောင်းကောင်းကောင်းကယောက်ျားလေးဖြစ်တယ်ဒါကြောင့်မြန်မာနိုင်ငံမှာလည်းအင်ထောင်ဆရာတွေ့လို့တဲ့ခါမှာဘယ်သူရဲ့နာမည်လာလဲတိလားဦးလားဒေါ်လာပထမဆုံးဦးလားလားဦးလုံးဝမရှိမှကွယ်လူမှသူမဟုတ်ဟိုဖြစ်မှလုံးဝမရှိမှဒေါ်လာတာဦးရှိနေတဲ့ဒေါ်ကအင်တာဦးစီးခွင့်ပြုအစိုးရတော်မှဒါကြောင့်မိန်းမတွေအုတ်ထုတ်မှုဖြစ်လို့ရှိရင်စာရမာနရဲ့သွေးဆောင်ခြင်းလှဲ့ဖျားခြင်းမှခါရမှဖြစ်တဲ့အတွက်ကြောင့်တင်ကြားခွင့်ကိုမပေးရအကြောင်းကိုရှင်ဘောလုံးပြောချင်ဖြစ်ပါတယ်ဒါကြောင့်မိန်းမတို့ဒီတဲ့စုံမဩဝါဒပြည့်ခြင်းယောက်ျားတို့အစိုးတရားပြုတ်စီခြင်းကအခွင့်ကိုငါမပေးတဲ့အင်းတော်မီဒါဆိုတော့လည်းကောင်းအတင်းတို့ရဲ့အုတ်ထုတ်မှုမိန်းကလေးတော့ခွင့်တော့ပြီးဘူးဆာရာရဲ့လှဲ့ဖျားတာကိုလွယ်လွတ်တယ်မိန်းကလေးတွေကလှဲ့ဖျားမှုမှာတအားခံရလွယ်လွတ်တယ်ဒါကြောင့်ရှင်ဘောတော့ဒါကိုတိပြီးတော့နမနာပြီးတယ်အာရနဲ့ဤဝါလဲဤဝါကြောင့်ဖြစ်တယ်ဆိုတဲ့အကြောင်းကိုယေမိမောင်ထုတ်ပြီးတော့ပြောပြခြင်းဖြစ်ပါတယ်ဒါကြောင့်တင်ကြားခွင့်ကိုမပြီးတော့အမျိုးသမီးဖြစ်ပါတယ်နော်ဒါလေးနားလေးကြည့်ချင်းနဲ့ဆက်သွားရအောင်ဒါကခဏလေးတော့ back တော့မယ်ဆိုရင်အခန်းကြီးနှစ်မှာအခန်းကြီးနှစ်မှာအဲတိမောသေအော်ရစာအခန်းကြီးနှစ်မှာဘာဒီပေါ်ပြတ်တယ်ဆိုရင်
အခါချင်းနဲ့မှာကာကြီးမှာဆူတောင်းချင်းရဲ့အရေးကြီးပုံအခါချင်းကပိုက်ငယ်တင့်နဲ့သုံးပါမင်းတွေ့ရပါမယ်ပြင်းဒုတိယမှာအာမခံတဦးတီးတာယေရှုဖြစ်တောင်းကိုအခါချင်းပြပိုက်ငယ်၄နှစ်ရှိမှာတွေ့ရပါမယ်ခါခွေအမျိုးသမီးများဘယ်လိုဝတ်စစ်တလဲဆန္ဒကျွန်တော်ပြောတယ်အခါချင်းကိုအခါချင်းနဲ့ပိုက်ငယ်ကိုစတဲ့မှာတွေ့ရမယ်နောက်ဆုံးမှာတင်ကြားခွင့်မပေးတော်မျိုးသမီးများအခန်းကြီးနှစ်အပိုက်ငယ်စနစ်နဲ့15မှာရှင်ဘောတော့ပြောရှင်းပြပါတယ်ဆိုတော့အခန်းကြီးတုံးတော့ရအောင်နော်အခန်းကြီးတုံးတော့ရအောင်ဆိုရအခန်းကြီးတော့မှာကောင်းဆောင်မြတ်အရာချင်းအဲဒီလိုပြောတဲ့ခါမှာတင်းကိုဆရာရဒီဂရီဘွေရရမယ်ဒီဂရီအာဆရာအောင်ရမယ်โอ้ Bible ตมาจันซามาเล MD MTH Doctor PhD ปี้อ่ะเมดากอัยยชิบ่บุจันซาပြောได้อัยยชิก็ด่าบ่บุสรอกจันซาก็ပြောได้อัยยชิก็บาเลยสรอกดิจันตรดูกว่าเปลี่ยนไปแล้วคันอยู่ใจเอาเนาะเสียเสียสไลด์มีโพสต์ล่ะมั้ยเนาะအဆရာမူမူကြောင့်ရှိတာဒီနော်ရှိလို့ရှိရင်အာကျွန်တော်အားလုံးအတွက်ဖတ်ပြဖို့ရတဲ့ဖိတ်ခေါ်လိုပါတယ်လို့ဆရာဟုတ်ရှိပါတယ်ဆရာဟုတ်ကျွန်တော်တို့အာဒီမတဲ့အော်ရာစာပရမစာစာကခန်းကြီး3အပိုင်ငယ်10မှ13ဒီဒါကတေးခန်းကြီး3အော် sorry အခန်းကြီး3 13အထိဆရာ sorry အခန်းကြီး3အပိုင်ငယ်10မှ9ဒီပေါ့နော်ဒါကတေယုဆရာမြားရဲ့တေယုဆရာမြားရဲ့အရာချင်းပါစတာတယောက်ရဲ့ရှေ့တဲ့ရှေ့ထိတ်အရာအရာချင်းကပါတယ်အဲ့ဒါကိုဆရာအာဆရာစလိုက်မိဘကနေအားလုံးကိုစားဖတ်ပြဖို့ရတဲ့နာမတော်မြတ်နိုင်ဖိတ်ခေါ်လိုပါတယ်လို့အားလုံးတည်တည်ချာချာလေးနားထောင်တက်ရအောင်နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ခင်ဗျာတိမောသေဩဝါဒစာပထမဆောင်ခန်းကြီး3အခန်းငယ်10မှခနှစ်အထိတင်းအုပ်အရာကိုတောင်းတတော်သူသည်ကောင်းသောအမှုအရာကိုတောင်းတသည်ဟူသောစကားသည်ဖန်သောစကားဖြစ်၏ထို့ကြောင့်တင်းအုပ်သည်အပြစ်တင်ခွန့်နှင့်ကင်းလွတ်တော်သူမယားတယောက်တည်းရှိတော်သူတမာတတိရှိတော်သူအိန္ဒြေစောင့်တော်သူရှောက်ပတ်စွာကျင့်တော်သူဧတေဝတ်ကိုပြုတတ်တော်သူဆုံးမဩရာပိတတော်သူဖြစ်ရမည်စပြည့်ရည်နှင့်ပျော်မွေ့ခြင်းသူတပားကိုရိုက်ပုတ်ခြင်းမစင်ကြဲသောစီးပွားကိုတတ်မဲ့ခြင်းမရှိစိတ်ချင်းညင်တော်သူယံမတွေ့တတ်တော်သူငွေကိုမတတ်မဲ့တော်သူဖြစ်ရမည်မိမိအိမ်ကိုကောင်းမွန်စွာအုပ်ဆိုး၍တမာတတိရှိဒီနှင့်သမာတိရှိသည်နဲ့မိမိသားသမီးကိုဆုံးမနိုင်တော်သူဖြစ်ရမည်မိမိအိမ်ကိုမအုပ်ဆိုးတတ်လျင်ဖျားသခင်၏အသင်းတော်ကိုအဘယ်သို့ပြုစုလိမ့်မည်နည်းမာနနှင့်မူးယစ်လျက်မာနဤအပြစ်ရောက်မည်ကိုအပြစ်ရောက်မည်ဟုဆိုရင်စရာရှိ၍ဘာသာဝန်လူတစ်မဖြစ်ရကဲရဲ့ပြစ်တင်ခြင်းမာနဗာမိချင်းဟဲ့ကင်းလွတ်မီအကြောင်းပြင်ပလူတို့တွင်အတရေရှိတော်သူဖြစ်ရမည်ဟုတ်ပြီကျေးဇူးတင်ပါကျေးဇူးတင်ပါတယ်အားလုံးကိုစားဖတ်ပြီးတဲ့ဆရာဆလိုက်မေပေါ်ပေါ်မှာကျေးဇူးတင်ပါတယ်လို့ဆိုရင်တင်းထောက်တယောက်ရဲ့ပါ sorry တင်းအုပ်တယောက်ရဲ့ဒီဂရီပါစတာတယောက်ရဲ့ရှိရမယ့်အရင်ချင်းကပါလေတိလားနံပါတ်1အခန်းကြီးတော့ပိုက်ရဲ့အာနှစ်မှာထူးကြောင်တဲ့တင်းဥပ္ပီဗါလေအပြစ်တင်ခုနှစ်ကင်းလွတ်တော်သူတဲ့ဝေါအဲ့ဒါကအိုပါစတာရီတကယ်မို့လို့ဆောင်ရဲ့ဟိုသူရအရင်ချင်းဖြစ်တယ်ဘွေးရတာထက် तू ကဘွေးဘလုံးရောက်ပြီလေตัวเบดิกรีปีตะเลสุราแท้เตียวลุกลุกเนี่ยตัวก็เนี่ย
လောဝအပြစ်တင်ခွင့်နဲ့ကင်းခွင့်တဲ့သူဖြစ်ရမယ်လောဝအပြစ်မရှိတော့သူဖြစ်ရမယ်ပါစတာလုပ်ပြီးတော့ပေါက်ကြရလုပ်နေမဟုတ်သေးဘူးဆိုတော့ပါစတာလို့ရှိရင်လောဝအပြစ်တင်ခွင့်နဲ့ကင်းခွင့်တဲ့သူဖြစ်ရမယ်နံပါတ်1ပါလေမယားတယောက်ထဲရှိတော်သူဘာပြောရတဲ့မိန်မတယောက်ပဲရှိတော်သူဖြစ်ရမယ်ပါစတာလို့ပြီးတော့သွားတဲ့နေရာတိုင်းမှာမိန်မထားဖို့မဟုတ်ဘူး sorry တော့အထူရပါစတာလို့ပြီးတော့တယောက်ပြီးတယောက်မိန်မတွေထားတသမီးတွေမွေးဖွားနေတယ်နော်အဲ့လိုရှိတယ်ဆိုတော့ပါစတာလို့လို့ရှိရင်မယားတယောက်ထဲရှိတော်သူဖြစ်ရမယ်ပါစတာလို့ရင်တဲ့အုပ်လို့လို့ရှိရင်မိန်းမတယောက်ပဲရှေ့ရမှာဖြစ်ပါတယ်။တုံးလျောက်မရှိနဲ့။ဟိုပါလူအများရှိမှာတော့အာသူမြောက်မှာနဲ့တရားကိုဟောတိုင်းပြီးမဲ့သူကိုယ်တိုင်ကြတော့မိန်းမတယောက်ထဲမကောင်းမြောက်တုံးယောက်တယောက်ပြီးတယောက်တမျိုးပြီးတမျိုးပြီးတမျိုးထားနေသူလည်းရှိတယ်။ဒါတွေလုံးဝမလို့တမျိုးမဟုတ်လားကြားပါပါတရွာပြီးတရွာပါစတာကမိပါတီထားပြီးတော့ဗိုက်ကြီးခိုင်းပြီးတော့လာလုတ်တက်တယ်ဒါရီလုံးဝလုံးဝမဖြစ်တဲ့အရာဖြစ်ပါတယ်ပါစတာလုတ်မယ်ဆိုရင်မယားမိမတယောက်ပဲရှိရမယ်ဒါကပါစတာရဲ့တကက်အရေးချင်းဖြစ်ပါတယ်နံပါတ်3တမာတရီရှိတော်သူတမာတရီရှိတော်သူအမေရာကိုကိုကိုတမာတရီရှေ့တို့ဖြစ်နေရမယ်လောဝအလောဝအပြစ်တင်ခွင့်နဲ့กินရမယ်မယားတောက်ထဲရှိရမယ်တမာတရီရှိတော်တို့ဖြစ်ရမယ်ပြောရှင်းပါလေအင်းဒရီဆောင်တော်သူတဲ့ပြောတယ်ပြောရှင်းရှောက်ပတ်ဆိုတာจิตတော်သူတဲ့ပြောရှင်းအဲဝကိုပြုတ်တတ်တော်သူပါစတာလို့လို့ရှင်းတော့ဒါရီနော်ကိုရဲ့မိတ်ဆွေပေါ်မှာကိုရဲ့တကယ်ချင်းပေါ်မှာအဲဝကြည်တော်တို့ဖြစ်ရမယ်ပါစတာလို့လို့ရှိရင်ဆုံးမဩဝါဒပေးတဲ့တော်တို့ဖြစ်ရမယ်ဒါကပါစတာလို့လုံမဲ့သူတိုင်းရဲ့တကယ်မရှိမဖြစ်လိုအပ်တဲ့သူတို့ရဲ့အရေးချင်းဖြစ်ပါတယ်ပြီးလို့ရှိရင်စမိတ်ရှင်နဲ့ပျော်မွေ့ခြင်းပါစတာလို့ပြီးတော့စမိတ်ရှင်နဲ့တော့ဒါမျိုးအလိုမရှိဘူးပါစတာလို့ပြီးတော့သူတစ်ပါးကိုရိုက်ပုတ်ချင်းမလုပ်ရဘူးပြောလို့ရှိပါလေမစင်ကျဲတော့စီးပွားကိုတက်မဲ့ချင်းမရှိပြောရပါသားပါစတာလို့ပြီးတော့စီးပွားရလို့မလုပ်ရဘူးနော်ကိုလှုပ်တာကဝိညာဉ်ပိုင်းမှာသူတစ်ပါးကိုဆွေးခေါ်မဲ့သူတို့ပြင်မဲ့သူလှုပ်နေတာကတကယ်မစင်ကျဲတဲ့စီးပွားကြီးတမချာပြုအမှုလုပ်နေတာပါစတာလို့ပြီးတော့ brain ရောင်းတာမျိုး sorry နော်ပါစတာလို့ပြီးတော့စီးပြားရောင်းတာမျိုးပါစတာလို့ပြီးတော့မကောင်းတဲ့စီးပွားလုပ်တာမျိုးစက်စားကတားတယ်လုံးဝလုံးဝမလုပ်ရအောင်စိတ်ပြင်းရင်တော့သူတဲ့ရံမတွေ့တဲ့တော့သူတဲ့ငွေကိုမတတ်မဲ့တော့သူဖြစ်ရမယ်တဲ့ပါစတာလို့လို့ရှိငွေမတတ်မဲ့တော့သူဖြစ်ရမယ်ပါစတာလို့ပြီးတော့ငါချမ်းသာရမယ်ဘယ်လိုပတ်စံဝင်ရမလဲဆိုတာထက်ဘယ်လိုဝိညာဉ်ရေးရမလဲအသင်းတော်မှာရှိတဲ့သင်္သားများဘယ်လိုအဖြစ်ဆွေးခေါ်နိုင်မလဲဆိုတာကိုများများစဉ်းစားရမယ်ငွေတက်မဲ့ချက်ကိုလုံးဝမမေ့မိုးရဘူးပြီးရှင်မိမိအင်ကိုကောင်းမှုဆိုအောက်ဆိုး၍တမာတိရှိတယ်နဲ့တားသမီးသားသမီးကိုဆုံးမတော့တူဖြစ်ရမယ်ဒီနေ့ပါစတာလို့ပြီးတော့ကိုယ့်ရဲ့မိသားစုတောင်မှမဟုတ်ထုတ်နိုင်ဘူးကိုယ့်မိသားစုတောင်မှထိန်းချုပ်လို့မရတဲ့မိသားစုရှိတယ်ကျန်းစာထဲမှာရှိရင်တော့ကျန်းစာထဲမှာကြည့်ပါပရော့ဖက်အဲလီကြည့်ပါပရော့ဖက်အဲလီကသူတို့ခေတ်ကတော့ပြောလို့ရှိရင်တော့ယေဘရိုဖြစ်တယ်ပါစတာဖြစ်တယ်သူ့ပြင်မဲ့သူ့ရဲ့သားသမီးတွေကတကယ်အတ္တမ
မကောင်းတဲ့လူဖြစ်တယ်လို့ကျမ်းစာကပြောတယ်။သူ့ဖခင်လုံနေတာကပါစတာလုံနေတယ်။သူ့သားသမီးပြုတ်လုံတာကမကောင်းတဲ့အရာ။ဘေးမှာတော့ဘာလာတဲ့သူတွေအားလုံးရဲ့ဟိုမကောင်းတဲ့ပြုတ်မှုတကယ်အတ္တမပြုတ်လုံတယ်လို့ကျမ်းစာကရေးတယ်။ဆိုတော့သူ့အဖြစ်လုံတာကပါစတာသူတားလို့တာကမကောင်းတဲ့အရာမဟုတ်ဘူးပါစလို့ရှိရင်ကိုသားသမီးလည်းကောင်းရမယ်ဒါကြောင့်ပြောတာမိမိကိုကောင်းမှုဆိုအုပ်ဆိုး၍တမာတိရှိတယ်တဲ့ရှိတယ်နေတဲ့တားသမီးကိုဆုံးမနိုင်တော့သူဖြစ်မယ်ပါစတာလို့လို့ရှိရင်ကိုရဲ့မိသားစုကိုကောင်းကောင်းမှုဖြစ်အုပ်ဆိုးတတ်တော့သူဖြစ်မယ်ဒါကသင်ဥစရာရဲ့သူရအရေးချင်းဖြစ်တယ်哦爸爸ပြောတည်တယ်မိမိကိုမောက်ဆုတလေးနဲ့ဖယားတခင်ရဲ့အတင်းတော့ကိုအဘေတို့ပြုတ်ဆုလိမ့်မနေတဲ့ဒီမှာရှင်းပါတယ်ကိုရဲ့မိသားစုကိုရဲ့မိသားစုတော့မကွာမောက်ချုံနိုင်လို့ရှိရင်အတင်းတော့ကဘယ်လိုအုပ်ချုံမလဲအတင်းတော်ဆိုတာလူပေါင်းမျိုးစုံလေကိုရဲ့အတင်းတော်ကိုရဲ့မိသားစုလူ3ယောက်4ယောက်5ယောက်တောင်မှကိုကကိုမောက်ဆုနိုင်လို့ရှိရင်အတင်းတော်ကလူပေါင်းမျိုးစုံလူသားစားမျိုးစုံဒုက္ခများတယ်ဒါဆိုချက်စာပြောတယ်တင်းအုတ်ပါစတာလုပ်မယ်ဆိုရင်ကိုမိသားစုကိုအုတ်ထုတ်နိုင်တော့သူဖြစ်ရမယ်ဒါမှကိုမိသားစုကိုအုတ်ထုတ်နိုင်မှအတင်းတော်ကိုအုတ်ထုတ်နိုင်မယ်လို့ပြောတော့ကျွန်တော်တို့ကကိုမီတာစုကမအောင်ချုံနိုင်ပေတဲ့အပါစတာလုတ်ချင်ကြတယ်ကိုမီတာစုကမအောင်ချုံနိုင်ပေတဲ့အတင်းထောက်လုတ်ချင်ကြတယ်အဲ့ဒါ wrong မှားပါတယ်တင်းထောက်လုတ်ချင်ရင်ပါစတာလုတ်ချင်ရင်ကိုမီတာစုကကောင်းကောင်းမွန်မွန်တမာတရားတိုင်းအောင်ချုံနိုင်တော့ဖြစ်ရမယ်ဒါတွေကတမာချက်စာတူတူမျိုးဖြစ်ပါတယ်ပြီးလို့ရှိရင်နောက်ဆုံးမှာကျွန်တော်ပြောလိုက်တော့မယ်ပါစတာတေအုပ်လုတ်တော့မယ်ဆိုရင်ဘာတာဝင်လူတိမဖြစ်ရတယ်ဘာပြောချင်တယ်အခုမှကဲတင်ချင်းရပြီးတော့တခါတည်းနဲ့ပါစတာခတ်တာမျိုးအရှင်ဘောလုံးကအားမပြူကဲတင်ချင်းရတာနဲ့ပါစတာလုတ်ခိုင်းတော့ဖေးရှင်ပေါလုအားပေးဖို့ဒီမှာကြည့်ပါတိမိုသေရှင်ပေါလုအားဖြစ်တိမိုသေကကယ်တင်ခြင်းရတယ်ပထမအတွေ့ခရီးစဉ်မှာအဲ့ဒီခရီးစဉ်မှာရှင်ပေါတိမိုသေကကယ်တင်ခြင်းရတဲ့ခါမှာရှင်ပေါလုရဲ့နောက်ဒီကောက်ကောက်နဲ့ဖြစ်ပေါင်းမြတ်ဆိုလိုက်တယ်ရှင်ပေါလုနဲ့လည်းအတူတူထောင်ကြတယ်တိမိုသေကဆိုတော့တိမိုသေရဲ့ဟိုပါစတာမလုတ်ခင်မှာတေအုပ်မလုတ်ခင်မှာရှင်ပေါလုနဲ့နှစ်ပေါင်းများဆိုတာဤဝင်ကြီးလေးလုပ်တယ်နှစ်ပေါင်းများဆိုထောင်ထဲကြတယ်ဒါတည်းအားတော့အတွေ့အကြုံရပြီးမှတင်းအုပ်လုပ်တာကျွန်တော်ကအခုမှမယုံကြည်သူဘဝကနေကဲတင်ချင်းရလဲရနဲ့ချက်ချင်းပါစတာကောက်တာပလိုက်တယ် wrong မှားတယ်ဘာသာဝင်လူတိမဖြစ်အောင်ပြောတာအခုမှကယ်တင်ခြင်းရပြီးတော့အခုမှပါစတာလုပ်တာမျိုးချက်စာတားပါတယ်။ဘာကြောင့်တားတယ်ဆိုရင်ဘာကြောင့်တားတယ်ဆိုရင်စာရမာနရဲ့ဟိုလှဲ့ကွက်မှုစာရမာနရဲ့သွေးဆောင်မှုတားလွေလွတ်လို့မခံနိုင်ပါဘူးလို့ဒါကြောင့်အရှင်ဘောလုံးကဟိုတင်းအောင်လုပ်ချင်ရင်ဘာသာဝင်လူတက်ဖြစ်ရဘူး။နေနေအတွေ့အကြုံရှိတဲ့သူခရိယာဖြစ်တဲ့နှစ်ပေါင်းများစွာခရိယာဖြစ်မှယုံကြည်သူကြာမှတေအုပ်လုတာကိုအားပြီးတာဖြစ်ပါလေစာရမာနတွေလည်းနှစ်ပေါင်းများစွာလုတဲ့သူကြတော့တက္ကအချီခံတက်တက်နဲ့တော်တဲ့ခါမှာစာရမာနလည်းမနိုင်တော့ဘူးစာရမာနရဲ့သွေးဆောင်ချက်မှလည်းကျင်းလှစ်မှဖြစ်တဲ့အတွက်ကြောင့်ဒါကြောင့်ဒီနေ့ရှင်ပေါ်လူကကောင်းဆောင်ပြအတွက်အတင်းတော်မှာကောင်းဆောင်ရွေးတော့မယ်အတင်းတော်မှာပါစတာရွေးတော့မယ်ဆိုရင်ဘယ်လိုရွေးရမလဲဆိုရင်လုံးဝပါစတာဒီလုံးဝအဖြစ်မရှိရအောင်မရတော့တဲ့ရှိရမယ်တမာတိရှိရမယ်ဒါ၄နော်ဆက်တော့ကျွန်တော်ပြောတဲ့အရာလေးကို
တိုင်းတာပြီးတော့အတင်းတော်မှာကိုယ့်ရဲ့အတင်းတော်မှာလဲပါစတာရွေးမယ်ဆိုရင်ဒီပီတာကိုတုံးကြပါဘာ။ဟာတော့တော့ကျွန်တော်တို့ရဲ့မျိုးဖြစ်တယ်။တော့ကျွန်တော်တို့ရဲ့လူမျိုးဖြစ်တယ်ဆိုပြီးတော့လုံးဝမကြည့်ပါနဲ့။ကျန်းစာကိုအခြေခံပြီးတော့ရွေးကြပါ။ကျန်းစာကိုအခြေခံပြီးတော့ဟိုတင်းထောက်လူကြီးတွေပါစတာတွေရွေးကြပါလို့ခေါ်အားပေးချင်ပါတယ်။ကျွန်တော်နံပါတ်နံပါတ်အခန်းကြီးတော့ဖတ်ရင်ရှင်းနေ73တော့ရအောင်နော်အခန်းကြီးတော့ဖတ်ရင်ရှင်းနေ73ကိုကျေးဇူးပြုပြီးတော့ဖတ်ပြဖို့ရတဲ့ဆရာဆိုဆရာဆိုကြဝေးဖြစ်ခေါ်ရအောင်စကရင်အော့ဖ်ထားရဆိုတော့ဆရာဖြစ်ခေါ်လိုပါတယ်လို့ကျွန်တော်တို့တိမတဲ့ဩဝါဒစာပထမဆုံးခန်းကြီး3အပိုင်ငယ်10မှ73ထိဖတ်ဖို့ရန်အတွက်နာမတော်ရမနိုင်ဖိတ်ခေါ်ပါတယ်လို့ဆရာ။ Okay. နည်းနည်းရုပ်စုလေး screen off ပါလိမ့်ဆရာ။ Okay, Timothy Oraza ခန်းကြီး3ပိုင်ငယ်10ကနေ73မှာ To need to တင်းထောက်တို့ဒီတည်ကြည်တော်သူဖြစ်ကြမည်။ရှာနှခွနဲ့ပြောတော်သူစပြည့်ရေကိုတောက်ကျူတော်သူမစင်ကြဲတော်စီးပွားကိုတတ်မှတ်တော်သူမဖြစ်ရကြကိုကိုကိုတိတော်စိတ်စင်ကြဲသည်နှင့်ယုံကြည်ခြင်းဤနဲ့နေတော်အရာကိုဆွဲလန်းတော်သူဖြစ်ရကြမည်သူတို့ဒီလည်းရှေ့မစွာကစုံလင်ခြင်းကိုခံစုံစမ်းခြင်းကိုခံကြစေနောက်မှအပြစ်တင်ခွင့်နဲ့ကင်းလွတ်လင်တင်းထောက်လောက်ကြစေထိုနည်းတူမိမတော်သည်တည်ကြည်တော်သူဖြစ်ရမည်ချောစားတတ်တော်သူမဟုတ်တမာတတိရှိတော်သူအရာရာ၌တစ္ဆာရှိတော်သူဖြစ်ရကြမည်တင်းထောက်သည်မယားတယောက်သည်ရှိရမည်မိမိသားသမီးနှင့်အိမ်သူအိမ်သားတို့ကိုကောင်းမွန်စွာအုပ်ချုပ်တော်သူဖြစ်ရမည်အကြောင်းမူကားတင်းထောက်အမှုကိုကောင်းစွာဆောင်ရွက်တော်သူတို့သည်မိမိတို့အဖို့ကောင်းသောအရာကို၎င်းယေရှုခရစ်၏ယုံကြည်ခြင်း၌ရဲရင်ခြင်းတတိကို၎င်းအမျက်ရကြ၏ကျေးဇူးတင်ပါတယ်ကျွန်တော်အားလုံးကိုစားဖတ်သွားတဲ့ဆောစက်မှုဝင်းပေါ်မှာကြည့်လို့ဒီနေဆိုတော့ဆောနာကျွန်တော်ပြောနေတာကဟိုဒီမှာတော့လုံးဝမတူဘူးเนาะတင်းအုပ်ဆိုတာပါစတာဖြစ်တယ်เนาะဘီရှော့ပ်တို့ပြောချင်ဖြစ်ပါတယ်ဒီမှာတင်းထောက်ဆိုတာအယ်ဒါเนาะတင်းထောက်လူကြီးတွေအတင်းတင်းထောက်လူကြီးတွေရတဲ့တီတီတော်သူဖြစ်ရမယ်တဲ့တီတီတော်သူเนาะတီတီတော့သူဖြစ်ရမယ်သူရှင်ရှာနှခွနဲ့ပြောတော့သူစပိရီကိုတောက်ချူတော့သူမစင်ကြဲတော့စီးပွားကိုတတ်မဲ့တော့သူမဖြစ်ရကြလို့ပြောတာအဲ့ဒါကတားချင်းဖြစ်တယ်တင်းထောက်လှုပ်တဲ့သူကတီတီတော့သူဖြစ်ရမယ်တဲ့ရှာနှခွပြောတော့သူဆိုတာဟိုဟာလဲပြောဦးမစီးပွားရဲ့လို့ဖရားတရားလဲလို့ဒါကြီးပြောခိုင်းနေချက်မပါဘူးသူရှင်โอ้นิ่งๆได้อ่ะဥပမာสมิยีကိုဟိုတောက်ချင်းပြုတ်လို့တာမျိုးပြီးလို့ရှိမစင်ကြဲတဲ့စီးပွားတက်မက်တဲ့သူမဖြစ်ရဘူးတဲ့ဒီနေ့တင်းထောက်တော်တော်များများကအတင်းတော်မှာတော့တင်းထောက်တာဝန်ယူထားတယ်တော့ပဲမဲ့သူတို့ရဲ့ဘာတွေလုပ်ခဲ့တယ်ဆိုရင်သူတစ်ပါးကိုလိန်ချင်းသူတစ်ပါးကိုစီးပွားလောကရဲ့လူထက်မှာတော့လောကရဲ့လူဟိုရှာနှခွပေါ့နော်သူမြောက်လင်းလင်းညာတယ်တုံးတယ်ဒါပေမဲ့အတင်းတော့ဖျက်ရှိခုလို့ရှိတော့ကုရောလက်တွေမြောက်ပြီးတော့ကုရောကျေးဇူးတင်ပါတယ်ဟာလေလုယာဟာမဟုတ်လားတတော်များများရှိတာပေါ့နော်အတင်းတော့မှာတော့လက်တွေမြောက်ပြီးတော့ဝိငင်တော်စင်တကြော်တော်မူပါဆိုတော့လက်မြောက်ကြတယ်ဒါပေမဲ့အပြင်မှာတော့မဟုတ်တော့အပြင်မှာတမျိုးပြားတောင်းထဲမှာတမျိုးဖြစ်ကြတယ်ဒါလည်းလုံးဝတင်းထောက်လူကြီးတွေမလုပ်ရအောင်နော်အာဘီယာအဲဥပမာအတင်းတော့မတော့အဲတင်းထောက်လူကြီးတွေကဘီယာမတောင်းရဘူးဟိုကွင်းရမစားရဘူးပြောရင်ပဲသူတို့တင်းထောက်လူကြီးကိုယ်တိုင်ပြင်းလုံးဝမမြင်နိုင်တဲ့အရာကွဲရပမာစပီးရီတောက်တာမျိုးလုံးတက်ကြတယ်လုံးဝလုံးဝမလုပ်ရဘူးလို့ချန်စာကတားချင်ပြပါတယ်ပြီးလို့ရှိရင်မစင်ကြဲတော့စီးပွားကိုတတ်မဲ့တော်တော်ဖြစ်ရဦးတယ်။လောကသားရဲ့လုံရက်လောကသားရဲ့စီးပွားရှာပုံရှာနေကိုတင်းထောက်လူကြီးကမလုံရဘူး။တားရှင်းဖြစ်တယ်။
ဘာဆိုလဲဘာဆိုတာတယ်ဒီလားဝိညာဉ်ကြီးရမှာဟိုဒေါင်းသွားမှာဆိုလို့ဝိညာဉ်ကြီးရမှာကြာစင်းသွားမှာမို့လို့ရှင်ဘုလို့တားတာအဲ့မဲ့တိတော့တော်တော်များများကြတော့ဆက်တော့ကျွန်တော်ပြောတယ်လို့အာလူအများရှိမှာတော့တမျိုးနောက်ကိုရမှာတမျိုးလုတ်တက်ကြတယ်ဒါဒီမလုတ်ရအောင်နော်နားလေစီရှင်နေဒီမှာတင်းထောက်လုတ်ချင်ဗာလေအပြစ်တင်ခွင့်နဲ့ကင်းလွတ်လေတဲ့တင်းထောက်လုတ်ကြစီတဲ့ဒီမှာအဲ့ဒါတားတဲ့အရာကအကြီးကျယ်တော့တင်းထောက်လုတ်ချင်လောအပြစ်နဲ့ကင်းလွတ်တဲ့သူလောအပြစ်မရှိတဲ့သူပဲလုတ်ရမယ်ဘာလို့ပြောချင်တယ်စီးပွားရေးဟိုတကယ်မကောင်းတဲ့စီးပွားရေးလုံးဝမလုပ်တဲ့သူရှာနှခွဆိုတာသူပါစတာရှိမှတော့ကောင်းတဲ့အရာပြောတယ်နောက်ပဲမတော့မကောင်းတဲ့အရာပြောတာမျိုးပြီးလို့ရှိစပီးတောက်တုံးတာမျိုးဒါတွေမလုပ်ရဘူးဒါတွေအားလုံးဆွလွတ်နိုင်တဲ့သူပြစ်မတင်းထောက်လုပ်ကြစီလို့ပြောတာပြန်လို့ရှင်တင်းထောက်မိမရဘာဖြစ်မှာလဲတလားတီကြီးတော်သူဖြစ်မယ်တဲ့ကိုရဲ့မိမကကိုကတော့တင်းထောက်လုံးတော့လူအများရှိမှာတော့ကောင်းပြင်မဲ့ကိုရဲ့အမျိုးသမီးတင်းထောက်ရဲ့အမျိုးသမီးကမတီကြီးတော်သူဖြစ်လို့ရှိရင်အဲ့ဒီသူ့အားဖြင့်အသိတော်ကိုအမင်္ဂလာဖြစ်စီတယ်ဒါကြောင့်တင်းထောက်လုံးတဲ့သူကတီကြီးတော်သူလို့အပြစ်မရှိတော့သူချစ်တဲ့သူကိုရဲ့မိမကြီးလဲတီတီတော်သူဖျက်မယ်ချောစားတတော်သူမဟုတ်လို့ပြောတော့တမာတိရှိတော်သူပြောရရနိုင်တစ္ဆာရှိတော်သူဖျက်ရမယ်တဲ့နော်ကိုရဲ့မိမကြီးလဲချောစားတတော်သူမဟုတ်ဘူးတဲ့သူများတွေဟိုရှာရီတအားဟိုတက်လာပြတော့သူများတွေလိမ့်လေစားတာမျိုးလောကရဲ့လူငါမဟိုအမျိုးသမီးအများအများကိုလိမ်ပြီးတော့အမျိုးထောစားထင်မှာကိုမကိုရဲ့အမျိုးသမီးကိုပါရအောင်တင်းဒါရီကတင်းထောက်မျိုးရဲ့မြည်ရဲ့ဟိုသူရအရေးချင်းဖြစ်တယ်ဘေးအရာရနိုင်တယ်ဘာမစုသစ္စာရှိရမယ်ရှိရမယ်ပြီးရှင်တင်းထောက်ဒီမရတယောက်တည်းရှိရမယ်လို့ပြောတယ်ဒီမှာလကားပြောတော့မဟုတ်ဘူးမင်းမများများယူရင်ဒုက္ခများတယ်ကျန်းစာထဲမှာကြည့်ပါမင်းမများများယူတာဖယ်ကြည့်ပါဒုက္ခမများဘူးလားဆောလမွန်ကြည့်ပါဖယားတရားဖယားတရားတားလို့တဲ့သူဖယားချစ်တဲ့သူဖြစ်ပေမဲ့မင်းမများများယူရှာဖြစ်နောက်ဆုံးတော့ရုပ်တို့ကိုကိုယ်သွားလားဒါရှိအာဗြဟံကြည့်ပါအာဗြဟံသူရဲ့သူအားရချက်ပါလေမိမယူလို့လေမိမအများကြီးယူလို့လေမိမတယောက်တည်းယူတာဘာသာရှော့မရှိဘူးတင်းထောက်လူကြီးတွေလို့ပြီးတော့တယောက်ယူလိုက်သုံးတင်းလောက်ပေါင်းကွဲနောက်တယောက်ပြန်ရှာပြန်ပေါင်း sorry တော့ဒီမှာရှိကြတဲ့တင်းထောက်များရှိလို့ရှင်လဲပိုက်ဆိုင်တော်လို့ရှင်လဲ sorry ပါလို့တော့ဒါပြောရတာပါအချို့တယ်မှာရှိတယ်လင်းနေငါးနေလောက်ပေါင်းပြီးတော့ကွဲမင်းကလေးကိုဟိုကိုဝင်နဲ့ထားဒါတွေလုံးဝမလုပ်ရဘူးပါစတာတွေတေဦးပါစတာတွေတေဦးမဆတင်းချောက်မဆဒါတွေအားလုံးမလုပ်ရဘူးနားလေစစ်ရှင်နော်အဲ့ဒီလေအာကောင်းထဲမှာပထပြကြပါအာနောက်ဆုံးရှင်ဘောလူရဲ့စာဆောင်အတွက်တကယ်အကြောင်းအရင်သူရဲ့စာဆောင်မှာအကြောင်းအရင်သူဖြစ်စီရှင်တဲ့ဆန္ဒကပါလေအာပါလေဆိုရင်တင်းတို့ရှိရသူငါမြမြလာလာမီဟုမျောလင်းချင်းရှိတော်လေတာရှိစွာမြည်လေတင်းဒီဖယားသခင်အိမ်တော်၌အဘေတို့စင်ကြံပြုတ်ရမီကိုတည်စီခြင်းကအေတို့ငါရည်၍ပြလိုက်ဤထိုအင်တော်ကအသက်ရှင်တော်မူသော
ဘုရားသခင်အတင်းတော်ဖြစ်၏ထိုအတင်းတော်ကတမာတရားဤအပြည့်တကယ်ချီတမာတရားဤတီတီယာလေးချီမှာတော့ကိုးကွယ်ချီနည်းနည်းတော့အရာဒီကြီးစွာတော့အရာဖြစ်ပြီးဟုငင်းခုမရမရှိဘုရားသခင်ဒီကုခန္ဓာ၌ပေါ်ထွန်းတော်မူပြီးဟောက်မှန်တော်မူချက်အကြောင်းဒီဝိညာဉ်တော်အားဖြင့်ထင်ရှားပြီးကောင်းတဲ့တမန်တို့သည်ကိုတော်ကိုရှုမြင်ကြရသည်တမန်မျိုးသားတို့သည်တရင်တော်ကိုကြားရကြပြီးလောကီသားတို့သည်ယုံကြည်ရကြပြီးဘုံအတရေနှစ်တကွာအထက်တို့ယူဆောင်ခြင်းကိုခံတော်မူပြီးဆိုတော့ရှင်ဘိုးလူရဲ့စာဆောင်အတွက်အကြောင်းအရင်းကပါလေဆိုတပားမျိုးသားအတွက်တရင်တော်ကျွန်တော်နှုတ်ဖတ်တဲ့တပားမျိုးသားတွေရဲ့တရင်တော်အဓိကဖြစ်တယ်အထူးသဖြင့်အာငါဒီတဲ့တင်းတို့ရှိရမြန်မြန်နဲ့လာလို့ရှိရင်တင်းတို့ဒီရည်ရှိအတွက်တင်းတို့တကောင်းမှမဟုတ်ဘူးတင်းတို့အတွက်တင်းတို့ရှိရမှာကြိုင်းနေလို့ရှိရင်တဲ့အာနားလျောင်ပြောလို့ရှိရင်အိုးမရစ်ချက်မဆိုးလို့ကြာကြာနေမရစ်ချက်မဆိုးလို့ရှင်ဘောလူကဒီဆောင်ပဲရည်ပြီးသွားတာဆာမကြီးပဲနဲ့ကိုကိုတိုင်းအကြိုက်နေလို့ရှိရင်ဘောင်းမတီပဲနဲ့ရှင်ဘောလူကပဲကျွန်တော်ကပဲအာကိုးနေပြီမယ်အာကိုးနေမယ်ဆိုရင်ဘယ်တော့မှရင့်တမှုမရှိပဲနဲ့ထားမှာမို့လို့ဖြစ်မှာမို့လို့ရှင်ဘောလူကဆာပဲရည်သွားတယ်အိမ်ထောင်မှာတဲ့တကယ်အသက်ရှင်တော်မူသောဖရာတကယ်အတင်းတော်ဖြစ်တယ်တဲ့ဆိုတော့โอ้มีดาซุဆိုတော့အတင်းတော်ဖြစ်တယ်ကိုခန္ဓာဆိုတော့ဘုရားသခင်ရဲ့ဟိုဘေးမှာတော့ဖြစ်တယ်ထိုနေ့တို့အာအသက်ရှင်တော်မူသောဘုရားသခင်ရဲ့မိသားစုလည်းအတင်းတော်လည်းအတင်းတော်ဒီကမိသားစုဒီဘုရားသခင်ရဲ့အတင်းတော်လည်းဖြစ်တယ်ထိုနေ့တို့အတင်းတော်ဒီတမာတရားပေါ်မှာတကယ်မှီထားတဲ့အရာလည်းဖြစ်ရမယ်ဖြစ်စတမာတရားအတိုင်းအသက်ရှင်တော့တို့ဖြစ်ရမယ်တဲ့မှန်တော့ကိုးကွယ်ခြင်းဟိုမှန်နဲ့ကိုးကွယ်ခြင်းမာတယ်တီးဆိုတော့ရဖြစ်တယ်ဟိုအဲ့ဒီဟာဆားတော့ကျွန်တော်ပြောတော့အဲ့ဒီအေးဖြမြုံမှာမှားရတဲ့ဆရာတော်ဘာတွေအများကြီးရှိတယ်အများကြီးရှိတဲ့အတွက်ကြောင့်မှန်ကတော့ကိုးကွယ်ခြင်းကိုပဲနည်းနည်းဆိုကိုးကွယ်ပြီးတော့တကယ်ကြီးမြတ်တဲ့အရာဖရာသခင်ပြုတဲ့ကြီးတဲ့အရာပေါ်မှာဆွဲလာဖို့ရံတော့ဖြစ်တယ်တအိုးတအိုးမြင်းခုဖို့ရံမဟုတ်ဘူးမှားရနေသူတွေနဲ့ဟိုမှားရနေတင်ကြားသူတွေနဲ့တအိုးတအိုးဟိုရာဖြစ်ဖို့ရံမဟုတ်ဘူးတဲ့တအိုးတအိုးဟိုမြင်းခုရံအလိုမရှိဘူးဒီနေ့အတင်းတော်အတွက်ရှင်ဘောလူရဲ့အထူးသဖြင့်ဘုရားသခင်ရှင်ဘောလူကိုခေါ်တာလေတပားအမျိုးသားတို့အတွက်တရင်တော်တရင်ကောင်းတပားမျိုးသားတွေအတွက်ကဲတင်ချင်းရဖို့ရအတွက်ရှင်ဘောလူကိုဖယားသခင်ကခါထားတယ်လို့အာတမန်တော်ခန်းကြီးကူးမှာဖော်ပြထားတယ်တပားတဲ့အမျိုးသားတွေအတွက်ပညာရှိတွေအတွက်ရှင်ဘောလူကပညာရှိတဲ့ခါမှာပညာရှိစီမှာပြောဖို့ရအတွက်သူမှာရဲဆွတ်တည်းရှိတယ်ဒါကြောင့်ရှင်ဘောလူကိုဖယားသခင်ကတပားမျိုးသားအတွက်အထူးဇွေထားတဲ့ဧဝံဂေလိစီယာတပါးဖြစ်တယ်ဒါကြောင့်အားလုံးအချုပ်ကတရင်ကောင်းဖြစ်တယ်အတင်းတော်မှာရှိတဲ့အရာတွေအားလုံးကတရင်ကောင်းကိုပြန့်ဖွဲ့ရတဲ့ဒီနေ့ရှင်ဘောလူဒီတိုက်တွန်းနှိုးဆော်ထားအရာဖြစ်ပါလေဆိုတော့ကြောင့်ဒီညမှာတိမိုသေဩဝါဒစာခန်းကြီးနှစ်အခန်းကြီး၃မှာပေါ်ပြထားတဲ့အရာဖြစ်ပါတယ်ဆိုတော့ဒီနေ့အားလုံးကအလုံးအကျဉ်းချုပ်အဖြစ်ပြန်နေပြီးတော့တည်စီလိုပါတယ်ဒီမတဲ့ဩဝါဒစာဆောင်ခန်းကြီးနှစ်နဲ့ခန်းကြီး၃မှာဘာပါတလဲဆိုရင်ဒီမှာနံပါတ်၃ပြီးခဲ့တဲ့ညတော့ကကျွန်တော်တို့အခန်းကြီးနံပါတ်၁နံပါတ်၂တင်ပြီး၃မှာအတင်းတော်နဲ့ပတ်သက်ပြီးအတင်းတော်နဲ့ပတ်သက်ပြီးတုံတင်မှုများအခန်းကြီး
နှစ်နဲ့အခန်းကြီး3ဆိုတော့အခန်းကြီးနှစ်တင်းနဲ့3မှာစုတောင်းခြင်းရဲ့တကယ်အရေးကြီးဖို့ကိုဖော်ပြထားတယ်ပြီးလို့ရှိရင်အာမခံတဦးတီးတာရှိတောင်းယေရှုသာအာမခံတဦးတီးရှိတောင်းကိုဖော်ပြထားပါတယ်အခန်းကြီးနှစ်ပိုင်းငယ်4နဲ့8မှာပြီးရှင်ပြီးလို့ရှိရင်မြို့သမီးများရဲ့ဘလို့အဖြစ်ဝဆင်ရမလဲဆိုတဲ့အခန်းကြီးဖြစ်ကိုတကိုစတိထဲမှာမင်းရတယ်ပြီးရှင်အမျိုးသမီးရိယတင်ကြခွင့်မပြီးဘူးဆိုပြီးတော့ရှင်ဘိုးတော့ပြောတယ်နော်အခန်းကြီးနဲ့ပိုင်ငယ်စနေ25ထဲမှာပြီးရှင်အာကငယ်ကောင်းဆောင်ပြအတွက်အရေးချင်းဟိုတင်းအုပ်ဆရာများရဲ့အရေးချင်းတင်းအုပ်ဆိုတာဟိုဒီကြီးတော့သူဖျက်ရမယ်ပြရှင်လုံးဝလုံးဝပြမရှိရဘူးအဲပြရှင်မရတဲ့အထက်ရှိရမယ်ဆက်ပြီးဆောင်းမှာကျွန်တော်ပြောတဲ့အရာတွေเนาะအခန်းကျင်းတော့ဘိုင်ရဲ့တစ်တစ်ခုတည်းမှာပါစတာရီရဲ့ပါစတာဂျူရိုမယ်ပါစတာလုံတော့မယ်ဆိုရင်ဒီပီတာနဲ့တိုက်ရမှာဖြစ်ပါလေထိုနည်းတူတင်းထောက်လူကြီးတွေဒီတန္တရာအရာရှိတင်းထောက်တွေလူကြီးတွေယူတော့မယ်ဆိုရင်အခန်းကျင်းတော့ဘိုင်ရဲ့ရှင်းနေစတဲ့တော့မှအဲ့ဒီအရာကိုခြင်ဆွေးပြီးကျွန်တော်အတင်းတော့တင်းထောင်များကိုကြည့်တင်တယ်ခါကြီးမှာရှင်ဘောလူရဲ့စာဆောင်အတွေ့အရေးကြီးတဲ့အရာကရှင်ဘောလူဒီတပားမျိုးသားအတွက်အထူးရွေးကောက်ထားဖြစ်ပါတယ်မာဆိုဆိုတပားမျိုးသားတွေရဲ့တရင်ကောက်မကြားရဘူးတပားသူရဲ့အားဖြင့်သူတပားကိုပို့ပြီးတော့ဣဝင်ကလေးခြေပြဖို့ရတဲ့ရှင်ဘောလူကအခန်းကြီးတော့အပိုင်ငယ်စရီးနဲ့ဆက်ချက်ထဲမှာရေးထားခြင်းဖြစ်ပါတယ်လို့ဒီရမှာဒီအကြောင်းအရာဒီအဖြစ်ဒီမတဲ့အော်ရစားဆောင်အခန်းကြီးနှစ်နဲ့အခန်းကြီးသုံးပါတင်ကားစာဖြစ်ပါတယ်လို့အားလုံးကိုဒီအရာလေးအဖြစ်ခွန်အားပေးတိုက်တွန်းရင်းနဲ့ပို့ဆောင်လိုပါတယ်အားလုံးကိုဘုရားရှင်ကောင်းချီးပေးပါစေ။အာမင်။အာမင်။အာမင်။အာကျွန်တော်အာနည်းနည်းလေးဆွေးနွေးကြည့်အောင်နော်။ဆိုတော့တရက်ကိုဟိုဟာတရက်ကို3မိနစ်စီလောက်ပေါ့ဒီကကျွန်တော်အခန်းကြီးနှစ်နဲ့ဆွေးနွေးလိုက်ပါအဲ့အခန်းကြီးတော့မှာတင်ထားတဲ့အရာလေးအဖြစ်ကို့အတွက်ခွန်အားယူမိတဲ့အရာရှိလားသူ့ကို့အတွက်တကယ်ပြအကျိုးရှိအရာရှိသလားအာရှိလို့ရှိရင်အားလုံးအာကိုတည်ထားတဲ့အရာလေးတွေကိုခွန်အားရတဲ့အရာလေးတွေအာဒီညတင်ကြားချင်အဖြစ်ကို့အတွက်ဟိုနားလေဖို့နားလေခဲ့တဲ့အရာလေးတွေရှိလို့ရှိရင်အာ sharing ပြန်လုပ်ပေးဖို့ရတဲ့အားလုံးကိုဖိတ်ခေါ်ပါရစေလို့啊ပထမဆုံးဆရာဖိုးစကောခေါ်ရအောင်ကျွန်တော်ကြားတာဆရာဖိုးစကောကကမ်ဘရမာတင်းထလုပ်တယ်ဆိုတာဆရာเนาะဒီဆက်တယ်ဘလဝအော်ဟုတ်ကဲ့ဟုတ်ကဲ့ဆရာကျွန်တော်ကဘလဝမှာပါကျွန်တော်မရာအေဝန်ကလေးအတင်းတော်မှာဗောနော်ဟုတ်ကဲ့ဘန္ဒာယီမှုအင်းတိထောက်ဆိုတာဟိုဘောဟိုတိထောက်အဖွဲဝင်ဗောနော်Okay. ဟုတ်ကဲ့ပါဆရာ။ဘလဝမှာပါ။ဟုတ်ကဲ့ဒါဆိုဆရာ။ဒီညကျွန်တော်တို့ဟိုပြင်ထားတဲ့အရာလေးအားဖြင့်ဆရာဘလူအာယူဆမိလေဘလူခံစားမိလေဆရာအဲ့လေးရှိလို့ရှင်အာဝင်ပြပြီးပါလို့ဆရာဖိတ်ခေါ်ပါရစေ။ဟုတ်ကဲ့ဒီနေ့ဆရာတင်ကြတဲ့ပုံမှာပေါ့နော်ကျွန်တော်တို့တိထောက်တယောက်အနေနဲ့ကျွန်တော်တို့တိထောက်ဆိုတာပါစတာပါဒါပေမဲ့ကျွန်တော်တို့ကြတော့အတင့်တော်ရဲ့ဟိုဘောနော်လူကြီးပိုင်းပါလူကြီးအတင့်တော်ပုရပတာဆိုဘောကဖွဲ့ဘောကအဲ့လိုမျိုးပါဆိုတော့ကျွန်တော်တို့ပါစတာမဟုတ်ဒီဖြစ်စေဟုတ်ဒီဖြစ်စေကျွန်တော်တို့ဖရအလုပ်လုပ်ဆောင်တဲ့လူကြီးဟာဆရာဒီခုနကျွန်တော်တို့ပါစတာတိထောက်လုပ်ရမယ့်လုပ်ငန်းဒီကိုကျွန်တော်တို့လိုက်နိုင်ရမယ့်စီကချက်ဒီကျွန်တော်တို့ရဲ့အားနဲ့ချက်အတာချက်ဒီပေါ့နော်ကျွန်တော်တို့လှူဆောင်တဲ့ဟူသည်များဒီတရားတစ်ဖြည့်စီးပွားရှာသလားနောက်ပြီးရင်ကျွန်တော်တို့တည်ရည်တည်ရဲ့အရက်တိစားဒီကျွန်တော်တို့တောက်ကြည့်ချင်းရှိသလားမာဆာဘောကွာမြေမြို့ဒီဟာဒီကိုကျွန်တော်တို့စီချင်းပူမူပြီးမှစီချင်ရဖို့အတွက်ကျွန်တော်ခွန်အားအများကြီးရပါတယ်ဆရာဟုတ်ပြီကျေးဇူးတင်ပါတယ်ဆရာဟုတ်ပြီကျေးဇူးတင်နေနောက်တရားကျွန်တော်တို့ရှိသေးလားဆရာ
โอเคแล้วครับเสียอ๋อโอเคดาสเอ้ကျွန်တော်เสร็จแล้วพี่น้องเสียซ้อเสียเวกูพี่กูเสียเสียดีเนี่ยตีนจาเสียพี่กูเนี่ยอตีนดอมาพาสต้าลูกเนี่ยตูริโอตีนถอดลูกเนี่ยตูริโอตู้หมอญูตมี้กันดอมาอ๋อตู้หมออตีนดอเนี่ยพื้นซี้ปุมาอ๋อตมาจั้นสาเนี่ยบลูมีนเลยเสียไอ้ห่านี้ลีตู้พ่ออย่างตู้พี่ขอมาเลยลูกเสียโอเคပါဆရာအဓိကတော့မြင်တွေ့ရတာကတော့ဒီဓာတ်ငယ်မှာဗောနော်ခေါင်းဆောင်များအတွက်အရေးချင်းများဆိုရဲဆရာပြောရတဲ့ခေါင်းစဉ်တွေကနေပြီးတော့မှာတင်းအုပ်ရဲ့အရေးချင်းတွေတင်းအုပ်ရဲ့အရေးချင်းတွေကိုပြောမယ်ဆိုရင်တော့ကျွန်တော်မြင်တွေ့ရတဲ့တင်းတော်တွေတော်တော်များများတော့အရန်ကိုပဲဟိုဗောနော်တကယ်ခေါင်းဆောင်ကောင်းတရားအနေနဲ့တကယ်ပဲယက်တီနေတယ်ဆိုတာတွေ့မြင်ရပါတယ်အဲဒီတဲအုံမရှိတော့တဲ့နောက်ပိုင်းတို့ဘာလို့ညာတို့မှာဆိုရင်တော့နောက်တစ်ဆင့်အနေနဲ့တင်းထောက်ပေါ့နော်တင်းထောက်လူကြီးများရဲ့ရည်ချင်းဒီအရာကိုကျွန်တော်ဆက်ပြီးတော့မှပြောချင်တယ်ဆိုရင်တော့ဆရာပြောရတဲ့အတိုင်းပါပဲတင်းထောက်ဆိုတဲ့အရာကဆရာပြောသလိုပဲပေါ့နော်မိသားစုကိုအကောင်းဆုံးတာဝန်ယူနိုင်ရမယ်အဲမိသားစုအပေါ်မှာဟိုဩဇာညောင်းနေဆိုတာကအဲ့လိုတော့မဟုတ်ဘူးနော်ဟိုဘယ်လိုပြောမလဲဟိုငါတတွေးလာငါအတန်ငါမိတ်ဆိုရဲအတအဲ့ဒါမျိုးပေါ့နော်အဲ့လိုတော့မဟုတ်ဘူးပေါ့နော်အဲဘယ်လိုပြောမလဲသူတကယ်ပဲမိသားစုကိုလည်းအကောင်းဆုံးတာဝန်ယူပြီးတော့မှဒီအတင်းတော်အတွက်တကယ်လှုပ်ဆောင်တဲ့သူတယောက်အတွက်ကတော့မိသားစုပါပါဝင်လာမှတင်းထောက်ဆိုတာအဆင်ပြေတာအဲ့တော့မိသားစုကိုကသူကိုယ်တိုင်က control မထိန်းနိုင်ဘူးဆိုရင်တော့အဲတင်းတော်မှာသူများတွေကိုတော့တအိမ်တက်တအိမ်ဆင်းနဲ့ all live ပြီးတော့မှဖျားချောင်းတက်ပါဗာညာပေါ့နော်ကျွန်တော်တို့ဖျားချောင်းပါလူမျိုးချင်းချင်းပေါ့တဘောကပြောမဲ့ဆိုရင်တော့အဲကရင်ပေါ့နော်ကရင်ဆိုလဲကရင်အော်ကျွန်တော်တို့ဒီမှာကရင်တင်းတော်ရှိတယ်ဗာညာနဲ့ live ပြီးတော့မှခေါ်တယ်တိုးတော်လဲကိုမိသားစုမှာကလည်းကိုတယောက်ပဲဖျားချောင်းလာတယ်ဂျန်တဲ့သူတွေကဖျားချောင်းမလာကြဘူးပေါ့နော်ဒါမျိုးလေးတွေ့နေရတယ်တွေ့မြင်နေရပါတယ်အဲပြီးလို့ရှိရင်တခုလောက်ချင်တယ်ဗာညာဆိုရင်လဲဘောနော်ဒီဘာနာထိန်မော်နော်ဟဲ့အဲ့လိုမျိုးပြောမှာပေါ့နော်ဒီအတင်းတော့ငွေကိုပဲကြည့်နေမဲ့အစားအတင်းတော့ငွေကိုတကယ်ပဲတိုးပွားအောင်လှုပ်ဆောင်နိုင်ဖို့ကအရေးကြီးတယ်ပေါ့နော်ဒါကလည်းအတင်းတော့တိုးတက်ဖို့အတွက်တစ်ခုတော့အရာဖြစ်တယ်နောက်တစ်ခုအနေနဲ့ကတော့ဗောဆရာကျွန်တော်နောက်တစ်ချက်ကတော့ခခွေပေါ့နော်အမျိုးသမီးများအဲဘယ်လိုဝတ်ဆင်ရမလဲဆိုတဲ့အရာများတယ်မှာတင်ကြားခွင့်မပေးတော့အမျိုးသမီးများပေါ့နော်ဒီကတော့အဲတကယ်ပဲအဲအရန်ကောင်းပါတယ်အဲဘာလို့လဲဆိုတော့ဝတ်စားစင်မှုကကျွန်တော်ဆောနာပြောသလိုပဲအရန်အရေးကြီးပါတယ်အဲဆရာဆောနာပြောသလိုပဲခုခေတ်ကအဲအဲ့လိုမျိုးလေးတွေအများကြီးဖြစ်လာပြီဘောနော်အဲအချုပ်ဆိုင်တွေကလည်းတကယ်ပဲဝင်ငွေကောင်းသွားရေဘောအဲအဲ့လိုလေးတွေရှိပါရေဘောနော်အဲအရန်လည်းတတ်တာဝါရေဘောနော်ဆရာဒီလိုလေးပဲချုပ်လိုက်ရပြီဆိုရဲအနေထားလေးတွေဘောအဲโอเคအဲ့ဒါလေးတွေတွေ့ရတယ်ပြီးတော့ရှင်ဘောနော်အိမ်မှာအဲကျွန်တော်ဆိုဘောနောဖိတ်စာဒီမှာတော်တော်များများကအစဘောနောဖတ်ခင်ပြီးမှမိခင်အဲဘောနောဆရာပြောသလိုပဲဥပြီးမှဒေါ်လာတာဒါအိမ်တော်ဥစည်းအိမ်တော်ဥစည်းဖြစ်တယ်ဘောနောအိမ်တော်ဥစည်းဖြစ်တဲ့အခါကျတော့အိမ်တော်ဥစည်းတယောက်အနေနဲ့ကလည်းတကယ်ပဲဘောနောဟိုမိသားစုကိုလည်းအကောင်းဆုံးထိန်းတိန်နိုင်ရတယ်ဘောနောဒါမိသားစုနဲ့နားလည်မှုနဲ့အတူအကောင်းဆုံးအမျိုးသမီးနဲ့ဘောနောမိန်းမနဲ့ဘောအကောင်းဆုံးအဲလက်သွဲနိုင်ဘူးอ่ะရေးကြည့်ပါတယ်အဲဒါကြောင့်မလို့ဘောနော်ကျွန်တော်တော့မှကျွန်တော်မိမောက်ဆိုကျွန်တော်အမြဲတမ်းမလုံနဲ့ငါပဲလုံမယ်ဆိုတော့မှကျွန်တော်ပဲတောက်လျှောက်လုံနေရတာဘောနော်ရအဝိရှောအဝိရှောရာရအဲအဲ့လိုမျိုးလေးတွေကလေးတွေចောင်းပို့ចောင်းជူတွေအစအဲအဲ့လိုမျိုးတွေလောသားသူတို့ဖျားနေပဲမွေးလျောအဲအဲ့လိုမျိုးလေးဘောနော်အဲတင် जा ခွင့်မပြီးတဲ့အရာဘလို့တော့မရှိပါဘူးတဲ့ဒါကတော့ကျွန်တော် family ကိစ္စကျွန်တော်ပြောပြတာပါတင် जा မှုကိစ္စတွေတော့ဘာတွေတော့ပိတ်ပင်တာတွေတော့မရှိဘူးပေါ့နော်အဲအဲ့ဒါတွေလည်းတကယ်ကောင်းပါတယ်အဓိကတော့အတင်းတော့မှလာလို့ရှင်တော့ဒီဝတ်စားစီမှုကတော့အရန်ရေးကြည့်ပါတယ်ပေါ့နော်ဖျားရှင်မှလာတန့်ရှင်တော့အရာမျိုးဖြစ်တဲ့နေပေါ့နော်အဲဒီအစ္စလမ်ဘာသာမှာကျွန်တော်တို့ကြည့်မယ်ဆိုရင်အမျိုးသမီးတွေတော့မှသူတို့ပလီတက်ခွင့်မရှိဘူးပေါ့နော်အဲသူတို့တက်ရတဲ့ကြောင်းတက်တက်ရှိပါတယ်အဲပြီးလို့ရှိရင်ဆရာပြောသလိုပဲမျက်နာတော့မဖော်ရပါဘူးဒါလည်းအခုအချိန်ထိကိုကျင့်သုံးနေစေဖြစ်ပါတယ်
အိမ်တော်မရှိတဲ့သူတွေအတွက်ကတော့တကယ်ကိုမျက်နာမခေါ်ရပါဘူးဟုတ်ပါတယ်အဲ့လိုမျိုးပေါ့နော်အဲမျက်နာမြင်တွေ့ခွင့်မရှိဘူးအဲတကူလုံးကိုခြုံထားတာပေါ့နော်ရန်ကုန်မှာနေတော့ဘယ်လိုနေမလဲတော့မသိဘူးပေါ့နော်ပူနေမှာပဲအဲအဲ့လိုမျိုးလေးတွေပေါ့နော်အဲသူတို့တွေကတကယ်ပဲဟိုတမန်တရားတိုင်းဟိုသူတို့ရဲ့အဲတကယ်ကိုလှုပ်ဆောင်ကြပါတယ်ဘောဒီခုခေတ်ကတော့ခရစ်ယာန်တွေကတော့တော်တော်များများအရင်နဲ့ free ပေါ့နော်လွတ်လွတ်လပ်လပ်အဲချူးတဲ့ပြည့်ဒီချီးမွမ်းခြင်းအရာမှာကပို့ပြီးတော့မှအရေးကြီးပါတယ်တကယ်ပဲလေးလေးနက်နက်နဲ့တကယ်ပဲအဲနှလုံးသားထဲမှာဖျားကိုခေါ်ဖိတ်ပြီးတော့မှချီးမွမ်းဖို့ကပို့ပြီးတော့အရေးကြီးတယ်လို့ပေါ့နော်ကိုယ့်ရဲ့ဝတ်စားစင်မှုကလည်းကိုယ့်ဘေးနာကပတ်ဝန်းကျင်တွေကိုယ့်ရဲ့ဘေးနာမှာရှိနေတဲ့ဓမ္မမိတ်ဆွေတွေနဲ့အမြင်မဆောင်ဖို့ကလည်းအဲပို့ပြီးတော့မှအော်တင်လျော်မယ်လို့တော့ကျွန်တော်ထင်တယ်ပြီးတော့ရမ်းပဲခွန်အားရပါတယ်ဒီနေ့တော့ဆရာအကောင်းဆုံးကျွန်တော်တို့ကိုအကောင်းဆုံး lecture ပေးရတယ်တကယ်ပဲဟိုကျွန်တော်တို့ live ရှောင်းအောင်မယ့်အရာတွေကျွန်တော်တို့ဆောင်းအောင်မယ့်အရာတွေရှောင်းအောင်မယ့်အရာတွေလည်းကျွန်တော်တို့ခံစားရတယ်ဆရာကိုလည်းသူပဲကျေးဇူးတင်တယ်ပေါ့ဆရာဟုတ် thank you ပါဆရာဟုတ်ပြီဟာကျေးဇူးတင်ပါတယ်ဆရာအများကြီးဝင်ရပြီလို့ဒါကျေးဇူးတင်ပါတယ်ဟုတ်ပါတယ်အချို့ညမှာအာတင်းထောက်တို့ pasta တို့ရွေးမယ်ဆိုရင်စမ်းစာဘူးပြန်တိုင်းပြီးတော့ရွေတာကောင်းဆုံးပဲအဲ့ဒါမှတ်သားတယ်အခုကိုယ့်ရတင်းတော့ကမင်္ဂလာရှိပြီးတော့ကောင်းကြီးခံစားရမှာဖြစ်ပါတယ်လို့ကျေးဇူးတင်ပါတယ်အာဆရာမအစ္စတာကင်းစနယ်ကိုပစ်ခေါ်ရအောင်အာဒီညတင်ထားတဲ့ဆရာဆိုးရုံနဲ့ပြောပါတယ်ရန်ကုန်မှာဆိုဘီလိုခံစားပါလေတဲ့ရန်ကုန်မှာတအားပူတော့မွတ်စလင်များဆိုတော့အားလုံးနဲ့ဖုံးဟိုတကယ်ကိုအသားမဲတာဖြူတာပါပဲမတိရောက်ဘူးနော်ဆိုတော့အဲ့တော့ဘာဒီညကျွန်တော်တင်ထားတဲ့အရာလေးအဖြစ်ဆမိုင်းအမြင်လေးပေါ့အာဝင်ရချင်တဲ့အရာများရှိလို့ရှိရင်ဝင်ရပူရအတွက်ဖိတ်ခေါ်ပါလေလို့ဆမโอเคအားလုံးပဲမင်္ဂလာပါဘောနောအာဒီညဘောနောဆရာတင်ပေးထားတဲ့ဒီ chapter 2နဲ့ chapter 3ဘောနောအဲ့ဒီမှာဘောနောဒီလေးချက်စလုံးကဘောနောအာယုံကြည်သူတယောက်ရဲ့ဘောနောစင်ချင်ရမယ်ဆောင်ရမယ်အရာတွေဖြစ်တယ်ဘောနောအရှမ်းနဲ့ခွန်အားရတယ်အာဘောနောဒီဆုအယုံကြည်သူတယောက်ဖြစ်လာတာ ਨੇ ဘောနောဒီဆုတောင်းခြင်းကဘောနောအရှမ်းအရေးကြီးတယ်ဘာမဆိုအာနှုတ်ကပတ်တော်မဝင်ငါခင်မှာပဲဖြစ်ဖြစ်ဘောနောဒီကာယပိုင်းအလုံးမလုံးခင်မှာပဲဖြစ်ဖြစ်ဘောနောဆုတောင်းခြင်းဟာအရန်ကိုအရေးကြီးတယ်ဘောနောဒါဆုတောင်းမပြင်းဖို့ဘောနောကိုစင်ချင်မိပါတယ်ဘောနောဒါလို့ရှင်ဒုတိယနေ့ဘောနောအမျိုးသမီးများပဲလို့ဝတ်ဆင်တင်တယ်လေဘောနောအာဒီစနာတော့ကဆရာစောပြောသွားတာကဒီဖျားကြောင်းထဲမှာပဲပြောတယ်ဒါပေမဲ့ဒီကျမရဲ့အတ္တာနဲ့ကြည့်မယ်ဆိုရင်ဒီဖျားကြောင်းထဲမှာမှပဲမဟုတ်ပဲအပြင်လောကမှာကာစားပေါ့နော်ဒီဝတ်ဆင်တဲ့ပုံစံမျိုးပေါ့နော်ကျမအမြဲတမ်းဆင်ခြင်တယ်အတူဝတ်ခြင်တလားဆိုလို့ရှိရင်ကိုကနိုင်ငံခြားမှာနေတယ်ဝတ်ခြင်တယ်ဝတ်နိုင်တဲ့အစွမ်းစားလည်းရှိတယ်ကိုအစင်တန်နဲ့ကိုလည်းမြည်တယ်ဒါပေမဲ့ကိုယ့်ရဲ့စိတ်ထဲမှာဘာတွေဖြစ်ပေါ်လာလဲဆိုရှင်ဒီအာတင်ပတ်တဲ့အာပထမဆောင်ဆောင်ထဲမှာပေါ်ပြတဲ့အတိုင်းပေါ့နော်ဒီအမျိုးသမီးတွေရဲ့ဝတ်စားစင်ရမယ့်ပုံစံပေါ့နော်အာဆိုတော့အာဝတ်ချင်တယ်ကိုကအတူဝတ်ချင်တယ်အာအင်ဂျစ်ဆိုလက်ပြက်လေးတွေပပလေးတွေဝတ်ချင်တယ်မှနိုင်မဲ့တော့လူငယ်ဆိုတော့ဝတ်ချင်တာပဲလေအဲ့ဒါပေမဲ့ဒီကျန်းစာနဲ့ကိုကအမြဲတမ်းကိုယ့်ရဲ့အတ္တမှာပေရန်နဲ့တိုင်းတဲ့ခါမှာဒါကယုံကြည်သူတယောက်အနေနဲ့မလို့ရဘူးဆိုတဲ့အကြောင်းပေါ့နော်ကျွန်မအမြဲတမ်းစင်ချင်တယ်အာပေါ့နော်ဒီနောင်လာမဲ့အနာဂတ်မှာလည်းပေါ့နော်ဒီဟာတွေကစင်ချင်ရမဲ့ကျွန်မအတွက်ပေါ့နော်ဒီညမှာသင်ခန်းစာအများကြီးယူမိတယ်ပြီးလို့ရှိရင်ကိုကဒီအမှုတော်ဆောင်ပိုင်းမှာပဲဖြစ်ဖြစ်ပေါ့နော်ကိုကဘယ်လိုအိမ်ထောင်နဲ့တွေ့မလဲတော့ကိုလည်းမပြောချက်ဘူးပေါ့နော်အဲ့ဒီချိန်မှာအစပေါ့နော်အမြဲတမ်းဒါတွေကစင်ချင်ရမယ်ပေါ့နော်ကိုကဒီလိုမျိုးသူများအတွက်ကောင်းကြီးဖြစ်စေတဲ့အမျိုးသမီးဖြစ်သလားဒါမှမဟုတ်သူများကိုအနှောက်အယှက်ပေးတဲ့အမျိုးသမီးဖြစ်သလားဆိုတဲ့အစအစပေါ့နော်ဒီတင်းပတ်တဲ့အခန်းကြီးနှစ်ထဲမှာအကုန်လုံးသူချုံငုံပြီးမှပေါ်ပြထားတယ်ဆိုတော့ပေါ့နော်ဒါတွေကကိုအမြဲတမ်းစင်ချင်တယ်ပေါ့နော်ဒီညမှာအများကြီးစင်ချင်မိတယ်ပြုရှင်ဒီခေါင်းဆောင်တယောက်ရဲ့ပေါ့နော်နံပါတ်ကငယ်ပါပေါ့နော်ခေါင်းဆောင်တယောက်ရဲ့အရည်ချင်းပေါ့နော်ဘလောက်ထိတိုင်းတာရှိရမလဲပြုရှင်ကိုကခေါင်းဆောင်တယောက်ပေါ့နော်ဖွဲ့စည်းတစ်ခုခုမှာခေါင်းဆောင်ရွေးတဲ့ခါကျန်ဒီခေါင်းဆောင်တယောက်ကဘလောက်ပဲကိုကျင့်စရိတ်တွေကောင်းနေပါစေဒီကျန်းစာနဲ့ယုံကြည်သူဖြစ်လာတာနဲ့အမျှပေါ့နော်အဲခရိယာအပိုင်းဝိုင်းဖြစ်လာတာနဲ့အမျှဒီကျန်းစာနဲ့ညီသလားဆိုတာပေါ့နော်အမြဲတမ်းပ
peran di jansa peran ni bono amian tanya mesra hari bono cuma senjut mide tungtam mide bono perlu sih nampak kah kah jima bono di simpolua perlu bermula di tu ye simpolua look sound cie cang ayari cang bono tu terbalik cing cing ayari surau bono di jansa tema tu ayari eri cang cuma ye tetam ayari bono cuma lu ye cang bung ni bung asa apio asuasa bono cuma lu atetam cang bono lumia tu nyari bono di piang le siret cuma lu ma ayat cing tu bono siam eh surah hari bono cuma tungtam mi bare bono senjut mi bare lu jisun ye cuma le amen อ่าจิซุติเนเข้าบาเรยังยังเข้ามาเรจํารู้ว่าลูกชิมเนี่ยดาจันซะคริยาผิดขึ้นมาตมะระยาโอปฐมอัธบรอัตติชิมะบาเรพยาบุงปูปูบิรอทีปูทีชะมาผิดบาเรจิซุติมาเรสรอ่าสะละบิรอผิดก่อชินาอ่าเสียสลายบิโปมูมูจองอ่าผิดก่อบะซิเสีย อดีตเนี่ยจํารู้ตีนได้อคันจีนี่อคันจีตรงเนี่ยปัดตะบิรอเสียเยชุรองนี่ใส่อเมนตรงหมอเสียสินจีนะยามเนี่ยชิรุชิงวีญาปุญตั้วผิดขอมาเลยรู้จักโอเคเสียจิซุติมาเลยตาจนเราจํารู้ CTCM จ้องดอมมาเสียดอกเตอร์อองสมินตีนได้หาว อย่างหัวผิดไปเลยควายยาไปบาลุเลยสรเสียอีตินน่ะแลควายยาเลยเสียทั้งๆตินน่ะแลควายยาเลยที่เสียเสียตินเนี่ยหาจ้ะรอเราจะว่าแจ้งสาวตะคู่ไปตะคู่ไอ้หลออสินไล่เลยบ่เนาะอสินไล่เลยตินตอดได้คํามาปูบี้ควายยาไปเลยอ่ามะเนี่ยแลเราพอปะไปตาผิดไปเลยดีนี่แลเวดีเมก โหส่งเทียนยามให้หาดิเนี่ยอตินท่องส่งเทียนยามให้หาดิโหพญาเจ้ามาแล้วจาวูเดอภีอภีก็เลยจนอภีอ่ะจนเรามาราลูမျိုးดิตาตนาปิゅเดเลมโรชินดิตามาโหอภีอ่ะตินท่องเนี่ยอจาอีสัตตะเนี่ยหลอกหนีแค่เดจนเราแลดาอภีอ่ะโห โอ้บลูเกียวเนี่ยจํานวนรู้ตื่นตาดิมาเลยป่ะแต่แม้จําไปอติเจ้ามันตีกูจ้างสาแล้วจํานวนก็พัดๆแต่แม้กูโลชินเนี่ยกดเลดิพัดเดไอ้หลูนี่เนี่ยจีปิ้นลาราสรอกกูเสียดอกตาอองสมินตีนเนี่ยแท้มาที่หาดิกูที่ชิคว้นยาได้ตัวตาวะเหมี่ยวยาบาเลยพี่รอมาจํานวนอ่ะอคือโหบ่จํานวนวีซินก็คุซีบวยลุยเนี่ย จ้างสาจ้างตัดเดสุดาจันโอตะเชิงมามินิสทรีဖြစ်ဖြစ်ဖြာမှုတော့ဆောင်ဖို့အစီအစဉ်ရှိပါတယ်ကျွန်တော်ဗီဇင်ပါဒါတะเชิงมาဖျားကပြီးဆုံးချင်းပြေးမယ်လို့လဲကျွန်တော်ယုံကြည်ပြီးတတ်ဖြစ်ပါတယ်ဒီကျွန်တော်မင်းနစ်ထရီလေးဒီလှုပ်လာတဲ့ခါမှာပါစတာတော့မလှုပ်ဘူးဒါမဲ့မင်းနစ်ထရီဒီမီဒီယာနဲ့ပတ်သက်ပြီးတော့မင်းနစ်ထရီဟိုဘောเนาะဒီနိုင်ငံတော်အဆင့်အဲ့လိုမျိုးကျွန်တော်ဆူတောင
ဟိုပါစတာတွေကိုလည်းဟိုတကူတကမေးဖို့လဲဟိုပေါ့နော်ဟိုတကူတကဤသွားမေးတဲ့ဟာကြတော့ဟိုမဖြစ်ဘူးပေါ့နော်အခုဒီတွေးခွင့်ရတဲ့ခါကြတော့ကျွန်တော်ရေမှန်းချက်နဲ့ဟိုဟာပေါ့ကိုက်ညီတဲ့ဟာတွေဖြစ်တဲ့ခါမှာခွန်အားဖြစ်ပါတယ်ကျွန်တော်တို့လည်းအခုချိန်ကလေးကကျင့်ကြံနေထိုင်နိုင်ရင်တော့ကောင်းပါတယ်မနေထိုင်နိုင်ရင်လည်းပဲတစ်ချိန်ကြရင်တော့ဒီလိုကျင့်ကြံနေထိုင်ရမှာဆိုတာဟုတ်လေကျွန်တော်နှလုံးထဲမှာပေါ့နော်ဟိုနှလုံးတွင်းမိပါတယ်အကျေစုတင်ပါတယ်ဆရာအဲ့ဒါလေးဟုတ်ဝယ်မျှချင်ပါတယ်ဒီအာကျေစုတင်ပါတယ်ဒီညအာဒါကတ်တွေ့ယေရှုရောအမှုတော်ဆောင်ရှင်တဲ့အရာကြားတဲ့ခါမှာတကယ်ပဲအာထပ်ပြောကျေးဇူးတင်ပါတယ်လို့ဆိုတော့အာနောက်ထပ် slide နိုင်လျန်အာဖိတ်ခေါ်လိုပါတယ်ဆရာဒီညကျွန်တော်တို့ဒီအသိတော်နဲ့ပတ်သက်တဲ့အရာသင်တင်မှုပုံမှာကျွန်တော်တို့ခြားပြသွားတင်သွားတဲ့ခါမှာဆရာနေအဖြစ်ဘယ်လိုခံစားမိလဲသူမောဘေးအပိုင်းဘေးအချက်ကကိုယ့်အတွက်အာစီချင်းဆရာဖြစ်လဲရှိလို့ရှိရင်
ဝင်ဖြတ်ပြုရန်အတွက်ဆက်ကိုဖိတ်ခေါ်ချင်ပါတယ်လို့ဆရာဟုတ်ကဲ့ဆရာကျွန်တော်ကတော့အကုန်လုံးတင်ရအောင်မှာဆိုတော့ဘောနောခွန်အားရပါတယ်လို့ဆရာပြောသွားတဲ့ဟန်လေနောက်အတွက်ဒီခန်းစာရတယ်လို့ကျေးဇူးတင်ပါတယ်ဟုတ်ပြီအာကျေးဇူးတင်ပါတယ်ဒီညမှာအာဘာပြားအားလုံးပါဝင်ပြီးတဲ့တကြောင်အာနောက်ဆုံးအနေဖြင့်အားလုံးကိုကျေးဇူးထပ်ပြီးတော့အာကျေးဇူးတင်ပါတယ်နောက်ခါမှာလည်းကျွန်တော်တို့အာနောက်ပတ်ဗုဒ္ဓဒီညမှာကျွန်တော်တို့ဒီမတဲ့အဝါရဆောင်ပထမဆောင်အခန်းကြီး၄အခန်းကြီး၅တင်သွားမယ်ဆိုရင်အခုတစ်ခါပြီးတစ်ခါကျွန်တော်တို့တင်သွားမှာဖြစ်ပါတယ်ခွာပြီးတော့လည်းမချိုအဲခွာပြီးတော့လည်းကျွန်တော်တင်မှာမဟုတ်ဒီလိုတတ်နိုင်ဆုံးတစ်ခါပြီးတစ်ခါရှင်းပြီးတော့ကြိုးတော့မှဖြစ်တဲ့အတွက်ကြောင့်ဖြစ်နိုင်တော့အာနောက်တောင်အတွက်ဟိုယုံကြည်သူဖြစ်တဲ့ခါမှာအထူးသဖြင့်ဒီအာဒီမတဲ့အဝါရဆာရီကခါရင်ကျွန်တော်ပြောတော့โอ้ยงจิตุเต็มทอดตะหยอกตัวหมูเต็มอุตะหยอกเนี่ยละซวยไก่ย่าแม่ตะย่าแม่อัจฉะละဖြစ်တယ်ဒါကြောင့်ဟိုပါဦးပါစီရှင်เนี่ยမဖြစ်မနေยงจิตุဖြစ်လို့ရှင်เนี่ยဒီအရာကဟိုကိုကနောက်တစ်ရှင်ခါကျရင်ဒီတန်တရာအရာရှိရဖြစ်ဟိုပါစတာလည်းဖြစ်ရလို့လို့ရခါမှာတမာကျန်းစာတိုင်းအချီပြုတော့အာအသက်ရှင်ဖို့ရန်အတွက်အာအင်ဂျာဘူးဖြစ်တဲ့ခါမှာအလုံးပါဝင်ပြီးပြန်တော့လဲဖိတ်ခေါ်လို့ပါတယ်ဆိုတော့now ပါပါကျွန်တော်တို့အခန်းကြီး၄အခန်းကြီး၅တွားမယ်အာနောက်ဆုံးပါပါကျွန်တော်တို့အာအခန်းကြီး၆တွားပြီးတော့ပြီးလို့ရှိရင်ဒုတိယတပတ်တွားမယ်ဒီလိုအာပါစတာအခုကျွန်တော်တို့တင်နေတာကပါစတာအကြောင်းဖြစ်တယ်အထူးသဖြင့်ပါစတာတောင်းတောင်းခါမှာပါစတာရဲ့လို့ကျွန်တော်ယေရှုချင်းဖို့ပဲလေအာယုံကြည်သူတွေအားလုံးပါတယ်တင်းထောက်လည်းပါတယ်ပါစတာလည်းပါတယ်ဒီဥပမာဒီမတဲ့အော်ရဆောင်ပထမဆာဆောင်ဒုတိယဆာဆောင်တတုအဲ့ဒီတန်းဆောင်ကပါစတာရဲ့လက်ဆွဲခံရမယ့်ဆောင်ဖြစ်တယ်။ဒါကြောင့်အချိန်ပြီးအကောင်းဆုံးဖြစ်ပါဝင်ပြီးဖွင့်တော့လဲထပ်မှထပ်မှအာသိုးဆော်ရင်းနဲ့အာနောက်တော့ပြန်တွေ့ဖို့ရတော့လဲအာဆွတောင်းပေးပါတယ်လို့အားလုံးကျေးဇူးတင်ပါတယ်။နောက်ဆုံးအနေဖြင့်ဆွတောင်းအာကျွန်တော်ဒီဖြစ်နေကုန်းထုတ်အာဆွတောင်းပြီးတင်ပါတယ်။ဆွတောင်းခင်မှာစုတောင်းခံချက်များရှိလို့ရှိရင်စုတောင်းခံချက်များကိုတင်ပြဖို့ရန်အတွက်ဖိတ်ခေါ်ပါတယ်။အာစုတောင်းခံချက်မတင်ပြခင်မှာဆရာကြီးဆရာတော့ကနေအာမှာရှင်တဲ့အရာလေးတွေအနောက်စမင်းများရှိလားဆရာ။ဆရာကြီးဆရာဟိုအားလေးအနောက်စမင်းများရှိလားဆရာမှာချင်တဲ့အရာများရှိလားဆရာတမချတော့မှာချင်တော့ထွထွထွမရှိပါဘူးชมานงเสนงมานะเนเลตุสิงคอลาติโออ๋อโอเคนะสวยนะเราบามาทุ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 ไม่ชิดูวะเนาะสรอกอะดาสวยจังเราอ่ะสุตองจะอย่างเนาะสุไม่ต้องขึ้นมาอารมณ์สิกันนี่สุตองกันจะต้องดูบาเรสุตองกันจะมาชิรู้สิอ่าตีเป็ดพูอย่างต้วยอารมณ์กูเพชขอมาเรသူတော့ခံချက်များရှိလားဟုတ်ကျွန်တော်ရှိတယ်ဟုတ်ပြီကျွန်တော်လည်းအခုညီပါမရှိတော့ဘူးဆိုတော့တော့အခုကိုယ်နဲ့ကိုအိမ်ဘာလဲအိမ်ဝင်ဝင်နေပါတော့အဲ့တော့ဒီနေ့ဝေးဖြစ်အောင်ဆူတောင်းပေးကြပါလို့ဒီမှာဘာလဲအခုလောလောဆယ်တော့ဝန်မဲဝေဖို့စီစင်းတော့ရှိရပိုက်ဆံလည်းမလောက်သေးဘူးဒါနဲ့
ဒီမှာလဲကောလာဟာလာဘောနော်ဒီမြစ်ဆေလာပိုင်းလောက်ဒီပဲနေလို့ရမယ်လို့တဲ့တရင်ကြားရဲတာဆိုတော့ပြန်မဝေဖြစ်ပဲနေနေဦးမှာဒါကြောင့်ဘာပဲဖြစ်ဖြစ်ဖရာလို့တော့တိုင်းဖရာကစီစဉ်ပြီးဖူးရန်အတွက်ဆုတောင်းပြကြပါလို့ဆုတောင်းခံချင်ပါတယ်ဟုတ်ပြီဆရာဒီတဲ့ချက်ကိုအလုံးကြီးစုတင်ပါတယ်ဒါဆိုရင်ဆရာရဲ့စီပွားရေးအတွက်ရဲ့ဆရာရဲ့အခုအမကြာခင်မှာဝေရမယ့်ကိုပိုင်ချန်လေးအတွက်ကျွန်တော်တို့စုတောင်းပေးကြရအောင်เนาะတခြားရောရှိကြသေးလားဆိုတော့ကျွန်မများဟုတ်ကဲ့ပါအနေနဲ့ โอเคโอเคโอเคကျွန်တော်တို့နိုင်ငံတော်အမြန်ဆုံးချမ်းမှာဖို့ပေါ့เนาะဆရာဟုတ်ဟုတ်ဟုတ်ခုဆိုရင်ဟိုစပီးရှောင်းနေလက်များလာတယ်ကျွန်တော်တို့ကတော့စာတင်နိုင်တယ်ပေမဲ့တချို့နေဆွေတငယ်ချင်းတွေတော်ရဲရောက်နေတဲ့ဟာတွေရှိတဲ့ပြေးလွှားနေရတာတွေရှိတဲ့အတွက်ဒီကျွန်တော်တို့နိုင်ငံတော်ကြီးအမြန်နေကောင်းပြီးတော့မှဒီနိုင်ငံတော် ဒီလိုဖြစ်သွားတယ်ဆိုတာလေဖျားကိုပို့ပြီးတော့ကျွန်တော်ထာဝရဖျားကိုပို့ပြီးတော့ရှာဖွေလာကြဖို့ပေါ့เนาะအဲ့လိုအဲ့ဒီဟာကိုကျွန်တော်ဆူတောင်းခံချင်ပါတယ်ဟုတ်ကဲ့ဟုတ်ပြီကျေးဇူးတင်ပါတယ်ဆရာမအက်စတာအော်အာကျွန်မပေါ့เนาะချိုင်းနာတရုတ်ပြည်မှာနေရဲပေါ့เนาะကျွန်မမောင်လေးအတွက်ပေါ့เนาะဆူတောင်းခံချင်တယ်အခုတို့လောက်တာဒီ မှန်စေယုံမှာသူကလုံးလုံးတာပေါ့နော်တရုတ်ပြည်အသေးတဲ့အတိုင်းသူကအန်ဒီယမ်များတယ်လို့ရှင်သူကရဲတယ်လေအယမ်များတယ်မောင်ကိုဆိုတော့ပေါ့နော်အာသူအတွက်သူရောက်တဲ့နေရာတိုင်းမှာပေါ့နော်ဖျားသခင်ကွယ်ကာဖို့မဆပ်ဖို့ရအတွက်ပြင်သူကသူကိုယ်တိုင်လည်းသူကဝန်ခံတယ်ကျွန်တော်ကကယ်တင်ခြင်းမရသေးဘူးဆိုတာသူကိုယ်တိုင်ဝန်ခံတယ်အစစ်မှန်တဲ့ကယ်တင်ခြင်းရဖို့ရအတွက်ပေါ့နော်သူရဲ့အသက်တာမှာဒ
bono, some Monday you should crit or get in Chia in bono, tomorrow at Joka, a jango long loud day, you need to tell my bono, and I don't send Monday get in Chia Punya to bono, to a Aduna mea Tom Pilo Corre, to a Jabono, Sudan, at in Piatine, Pilosin Dudian, if you bono, Tama address Sudan, in Piatine. Now la July 24th, I am bono, Tama work permit Kumbi. ดูมะล่ะไม่ดูมะล่ะบ่เนาะที่ตะเทรีเนี่ยတော့မညှ่ติ๋วบ่เนาะจม้าอำมันတိုင်းဝင်กันมั้ยဆိုရှင်จม้าก็อลุเปียงฉินเลยบะဖြစ်ဆိုတော့ဒီအင်အလုတ်လုတ်တယ်ဆိုရင်လဆန်နေတယ်တလမှာ ပြင်ဆင်ပြီးသားပေါ့เนาะအကောင်းဆုံးလမ်းပြပို့ဆောင်မယ်လို့ကျွန်မယုံကြည်တယ်အဲအကြောင်းပေါ့เนาะဒီအင်ရှင်နေနေပေါ့เนาะညှိတဲ့ချိန်မှာပဲဖြစ်ဖြစ်ပေါ့เนาะအကောင်းကောင်းမွန်မွန်ပေါ့เนาะညှိနိုင်ဖို့ရအတွက်ပေါ့เนาะဘုရားသခင်ကအကောင်းဆုံးလမ်းပြပို့ဆောင်ဖို့ရအတွက်ဆုတောင်းအနေနဲ့တင်ပြချင်ပါတယ်လို့ကျေးဇူးတင်တယ်ရှိကြသည်လား ကျွန်တော်လည်းနင့်ငယ်တင်ပြချင်ပါတယ်အခုကျွန်တော်တို့ဘခုကူမှာရောက်နေတာနှစ်လကျော်ပါပြီကျွန်တော်တို့လူငါဆောင်ရွက်တဲ့ဟာဒီလက်ကျွန်တော်လူငါရှောက်တဲ့ဥစ္စာတွေလက်တချို့လည်းရတယ်စာချုပ်ကနှစ်ဆယ်နဲ့တချို့ကျရင်စာချုပ်ချုပ်ချုပ်မဲ့ဟာဒီရှိတယ်နောက်မထွက်သေးတဲ့ဟာဒီလက်ရှိတာပေါ့နော်အဲကျွန်တော်တို့လူငါထွက်တဲ့အချိန်မှာကျွန်တော်တို့ရထားတဲ့လုပ်ငန်းတွေရောကျွန်တော်တို့နောက်ထွ
Now being to know so in the online line yard and the Yamabe,
เสียรู้เนี่ยตินจ้าในเนี่ยจุนรู้เปล่าว่ายาวตัวเองเราหมาไล่มีชีรู้เสียรู้เสียยี่ปีเดียวสาวกูเบกูหันเนี่ยกูลีลาเมนอ่ะกูไล่ยาเรื่อยมาเราจุนรู้ไล่มายาเรื่อยเนี่ยกูจุนรู้นี่ได้พูยาวไหนพูดตัวเราจุนรู้สุดต้องท่าเลยจุนรู้ดีติงข้าสังกูเลยตินฮิลงจะจ้ามามาเนี่ยจุนรู้เลยปีเพียวไหนพูดด้วยที่ตินจ้าอีไปมาอ๋อนอกปีจุนรู้ลูกสาวแม่ ที่เราคุมนี่ลุงอ่ะลุยยาทาเรื่องลุงอ่ะดีเต้ที่เราตัวสไลม์มีปูมูจวงว่าที่เราเนี่ยเอาสลงเพียกองที่ปีเรื่องลุงอ่ะดิโอแค่ไม่ชีเวเนี่ยตายใครมีอายุสี่เลยเปียมาซาบีมาที่เราลุงอ่ะยาทาเรื่องลุงอ่ะดีกว่าเลยช่วยชมมุมมองเรื่องลุงสองในปูด้วยสุดต้องไปบ้าลุที่เราหนุ่ยต้องไปชิมาเลยเจ้าจุดมาเลยฮอบบี้ ชีดีละฮอบบี้ดัสเวจันทร์มันชีโรลูชีอ่ะอัตุรกว่าอ่ะพิจารณาจากดิญญาบาลกังงูมือพี่ติงคุณยาเดือดจังจีสโรชิมวยเนี่ยสนาสุดดังขันเชิญยาเนี่ยดูอัตุรกว่าสุดดังเนี่ยไปมาโนส่งเนี่ยพี่จันทร์เอกาวจีบิชยาพี่ดิญญาสิวิจุดติงจังพิบาร์เลยอารมณ์กูยังไม่ได้พูดมือเราสุดดังใจอย่างน้อยต่างพี่เรา กาวจะลงส่งลูกชายอยู่ตาตาเมียอยากชิ้นสิ่งไหนกูพี่จะนิ่งจังกว่าเดิมกูน้ำมันน้ำยาผู้สองอยู่ตาตาเมียรู้ตัวชิ้นเจ็บมาหมดไปเลยกูรู้เองน้ำยาเชียร์พี่ตาอันนี้ยังมาอาสาเลยส่งให้ยังไงน้ำมันพี่น้ำยาเด็ดจังน้ำมันน้ำยาเชียร์ชิ้นสองน้ำมันน้ำยาเชียร์ ไม่พ่อยังจะมาเชื่อกับตาวจีนี่ลงมาตู้เย็นตู้เย็นพี่ชายเราทำอะไรกันเลยมาจากเหตุการณ์เราเนี่ยตู้เย็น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 ตู้เย
ဘောဘတ်ခလုံးနေပြီလာအဝအိမ်မိတ်ကလေးအဝအဆူဘောဆာဒီကစကောနမ်ကစိတ်သမီးတာဝိုက်ခေါ်လာနမ်တော့ဘောဘတ်ဆိုင်တော့အဝအောင်ကြည့်အဇမောဘတ်ဘောဘတ်သမ်းတိုင်မတော့ဆရာသမားရောက်များဆိုရှိပါလိမ့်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 ဆရာသမားရောက်များဆိုရှိ
account some shit, then Jacob Pire, Jesus Pishia Sala, something and nine, Lampia de Tonga, Jesus de Negro, Dine, Tinja Ayapoma, Winging of Pia, Nation Sinaima, Trushi and Yatimo, Tutti, Yelia Tindato Yapi, Panoda Tay, Sakapi, Lampia, Pit Naro, Bakuro. The other key, Chichin, Midar of the Legal, the Kinji Shui. จีซูกะยุอนาโรติละกาตะชินต้องวิญญูพะยาอีลานปะปุซองชัมชาชาดูดิจะนี่ปาวินจอกุงโดอารมณ์อปอโตจะนี่มาสาริกาละอาเซียนเซตะหยอกดีชิดีนี่บาซีโดอาเมนจีซูติมาเรอารมณ์อพยาชินกาวจีนี่บาซีอาเมนอ๋อ อ๋ออารมณ์พิสัจจาเรสกัจจาเรเนาะจิตติเนี่ยพยาธิเดียวสเตงกองจิตติวาสิเสียแล้วเนาะพนายาเรอืมโอ้ยเอาบีอารมณ์คนไหนแม้เพียงเป็นตัวใจยาวเนาะอารมณ์คนไหนแต่ส่วนที่ยาววันเทคบ็อกเทคบ็อกเทลวิมบาลูจิสุกิวิมาเทคบ็อกเทล Bye-bye, everyone. Bye-bye. Okay. Mang Chao Le.